အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ KG Gedu Channel ကနေပြန်လည်ကြိုဆိုပါရခင်ဗျဒီနေ့တင်ဆက်ပေးမှာကစာရေးဆရာအထောက်အထားမြန်မာပြန်ရေးသားထားတဲ့ Arab Israel 6ရက်စစ်ပွဲဆိုတဲ့ဝတ္ထုလေးကိုအပိုင်း9အနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ် Channel လေးကို Like and Subscribe လုပ်ထားပေးကြပါဦးဘေးနားက Notify Bell လေးလည်းနေထားပေးကြပါအောင်ခင်ဗျစစ်ကြောင်းအရာအရေးကြီးတဲ့ကြီးမားတဲ့ခန္ဓာကြီးအဖြစ်တည်ဆောက်ထားတဲ့အဘူဂီလာကိုသိမ့်ပိုက်ဖို့တာဝန်ပေးရခြင်းခံရသူကတော့တက်မဟာမူဗိုလ်မှူးချုပ် Arian Sharon ဖြစ်ပါတယ်သူက1956ခုနှစ်စစ်ပွဲတုန်းကမေတ္တလာတောင်ကြားကိုသိမ်းပိုက်ဖို့ဆီလွတ်တဲ့လေဒီတပ်သားတွေကိုခေါင်းဆောင်ခဲ့သူဖြစ်ပါတယ်။ဗိုလ်ချုပ်ဆရွန်ကရရင်သူတတ်တည်ရှိသူဖြစ်ပါတယ်။ဒီအဘူဂီလာခံတပ်ကိုအီဂျစ်တွေကရုရှားစစ်တပ်ကြီးအမြောက်တွေကိုအသုံးပြုပြီးတော့မှကုကဲနေတဲ့အကြောင်းဒါပေမဲ့ကျွန်တော်တို့အနေနဲ့ရှေ့ဘက်ကတိုက်ခိုက်တာကိုရှောင်ကျဉ်လိုက်ခြင်းအပြင်တိုက်ခိုက်ရတာကတတော်တတာရှိသွားကြောင်းဗိုလ်ချုပ်ဆရွန်ကပြောတယ်။တိုက်ပွဲမစတင်မီနှစ်ရက်သို့မဟုတ်သုံးရက်ကမှတိုက်ခိုက်ရေးအစီအစဉ်တွေကိုသူရေးဆွဲခဲ့ရတယ်။မိသည့်နေရာမှာခံတပ်တွေရှိပြီးတော့မှမိသည့်နေရာမှာအေဂျစ်တွေတက်ဆွဲထားခြင်းမရှိကြောင်းသာသဖြင့်စစ်ရေးထောက်လန်းချက်တွေကိုရှယ်ရွန်ကကြိုတင်ရရှိထားခဲ့တယ်။မိမိတို့ကနေမြေချင်းဒီစိတ်တဲ့အချင်းဒီခံတပ်အနေထားဆရာတွေကိုကောင်းစွာသိထားခြင်းအပြင်ကျွန်ုပ်နဲ့ကျွန်ုပ်ရဲ့အရာရှိတိုင်းကဘာလို့ရမယ်ဆိုတာကိုကောင်းစွာသိခဲ့ကြကြောင်းညဘက်မှာတိုက်ခြင်းကအရေးအကြီးဆုံးဖြစ်ကြောင်းအေဂျစ်တို့ကညဘက်မှာတိုက်ခိုက်လို့ခြင်းမရှိကြောင်းလက်ထကန်းတိုက်ပွဲတွေကိုလည်းမတိုက်ခိုက်လို့ကြကြောင်းကျွန်တို့ကအဲ့ဒီနှမျိုးစလုံးကိုနှစ်သက်ကြောင်းနဲ့ဘိုးချုပ်ချရုံကပြောဆိုတယ်သူရဲ့တက်ခဲ့ရေးအစီအစဉ်ကအခုလိုဖြစ်ပါတယ်နံပါတ်1အီဂျစ်စကမ်းမှုကိုဖျက်ဖြောင်တန်းတန်းပြစ်နိုင်တဲ့နေရာမှာအမြောက်တက်ကိုနေရာချထားဖို့နံပါတ်2နောက်ဘက်ကအီဂျစ်တွေကိုအစ်စ်ကူပေးဖို့ခြင်းတွေကိုဖျက်တောက်ပေးဆိုပြီးတော့မှသူတို့ကိုတင်ကားတရင်နေတိုက်ခိုက်ဖို့နံပါတ်3ရဲရင်နဲ့ချပေးမဲ့လေဒီတက်တွေကိုအသုံးပြုပြီးတော့မှအဓိကခန်းစစ်ကြောင်းရဲ့အနောက်ဘက်အဘူဂီလာမြောက်ပိုင်းကိုတိုက်ဖို့နဲ့အီဂျစ်အမြောက်တွေကိုအသံတိသွားစေဖို့နံပါတ်4အီဂျစ်တို့ရဲ့လက်ဝဲဘက်တောင်ပိုင်းမြောက်ဘက်ကိုခြေလင်တပ်တွေနဲ့ချီမုံမှုအတွက်ဒီနည်းနဲ့ရှေ့ပိုင်းကခရိုချင်းတွေကိုရှင်းပြပြီးတော့မှမိုင်းထောင်ထားတဲ့နေမြေတွေကိုအင်ဂျင်နီယာတပ်တွေဆီလို့ရှင်းလင်းပြဖို့နံပါတ်5တင်ကားတွေနဲ့ခန်းတပ်နေမြေအတွင်းကိုချိုးဖောက်ဝင်ရောက်တိုက်ခိုက်ဖို့စတဲ့အချက်တွေဖြစ်ပါတယ်ရှယ်ရွန်ရဲ့တန်ချက်ကရန်နီယာတပ်မဟာကတနင်္လာနေ့မနေ့9နိုင်မှာနေဆက်ကိုဖျက်ချော်လိုက်ပါတယ်အဘူဂီလာစီကိုဦးတည်ချီတက်ခဲ့ပါတယ်လမ်းမတွေ့ရတဲ့အီဂျစ်အမတ်နဲ့တပ်မကြီးကတပ်စခန်းတွေကိုချီမုံခဲ့တယ်မော်လေဘန်ကိုရောက်တဲ့အခါမှာအီဂျစ်တင်ငါးပေါင်းမြန်မြောက်စွာကိုဖျက်ဆီးခဲ့ပြီးအဲဒီနောက်ကအစ္စရေးအမြောက်တရင်6ခုကိုလိုက်စီပါတယ်။ဘင်းတက်စွာအခုကပြစ်ခတ်နေတဲ့အီဂျစ်အမြောက်ဆန်တွေကြားကပဲတုံလို့ခြေတက်ခဲ့လေတော့ညနေ3နာရီထိုးတဲ့အခါမှာအဘူဂီလာနဲ့ငါးမိုင်ထက်ပိုမွေးတဲ့နေရာမှာတက်ဆွဲမိပါတယ်။အဲဒီနေရာမှာတက်ဆွဲပြီးတော့မှအီဂျစ်တပ်ဒီအဘောကိုပြင်းထန်လာတဲ့အမြောက်ဆန်တွေကိုအဆက်မပြတ်အုံချတယ်။အီဂျစ်အမြောက်တွေကပြင်းမဲ့ရှာပြီးမရသေးခင်မှာစိတ်တန်းကြပြစ်ခတ်ပြီးတော့မှရန်တာထားလိုက်ပါတယ်။တန်ဆက်ကရန်နီယာတက်မဟာရဲ့နောက်ကရှရွန်ရဲ့ချီလင်တက်မဟာကကပ်ပါလာတယ်။အဲဒီတက်မဟာကအယက်သားဘတ်စကားတွေကိုသုံးပြီးတော့မှနေဆက်ကစတင်ပြီးခြေထက်လာတာဖြစ်တယ်။အယက်သားဘတ်စကားတွေနဲ့ကျွန်တော်တို့ရဲ့ယင်းဒီအားလုံးကိုရွှေ့နေတုပ်ပြီးတော့မှခြေထက်လာခဲ့ကြောင်း။အီဂျစ်တွေကိုမမြင်စေလို့လို့မဟုတ်ကြောင်းမော်တော်ကားအများများကိုတွေ့ရခြင်းဖြင့်စစ်ကားတွေများလုံးနေလို့ထင်ရအောင်ဒီလိုလို့ဆောင်တာဖြစ်တဲ့အကြောင်းဗိုလ်ချုပ်ရှရွန်ကပြောပါတယ်။ဒီလိုလို့တကအကျွင်းမဲ့အောင်မြင်တယ်လို့တော့မဆိုသာပါဘူး။စီနန်းတိုင်ပေါ်မှာပါဝင်ခဲ့ရတဲ့လေတက်ကဘုံမူကြီးတူကတော့မိမိတို့လေရင်ပြန်တွေကရန်သူတက်လာအစ္စရေးတက်လာခွဲခြားရတာကအမောင်းရင်များစွာတွေ့ခဲ့တဲ့အကြောင်းနိုးနှင်းအောင်ရေခဲမှုရောင်စသဖြင့်ကားတွေကိုထိမဲ့ဆိုရင်တော့မိမိတို့အစ္စရေးကားတွေဖြစ်ကြောင်းခွဲခြားနိုင်တယ်ဆိုပြီးနောက်တော့အခါမှာပြောပါလေ။ဆယ်မိုင်လောက်ခြေတက်ပြီးတဲ့အခါမှာခြေရင်တက်ကြီးကသူတို့ယူဆောင်လာတဲ့ဘတ်စ်ကားတွေကိုဆွန့်ထားခဲ့ကြရတယ်။အဲ့ဒီဘတ်စ်ကားတွေကတဲပြော့တွေထဲမှာနေနေပြီးတော့မှရှေ့ဆက်မောင်းမရအောင်ဖြစ်နေတယ်။ဒါကြောင့်ဆယ်မိုင်လောက်ခီးကိုချင်းချင်းရှောက်ရှာရတယ်။အီဂျစ်စကန်းကိုဖေတောင်းမဲ့မြောက်ဘက်ကချင်းမုံတက်ခိုင်းမဲ့နေရာကိုရောက်အောင်။ညမရောက်ခင်နဲ့ညရောက်ပြီးအမောင်းအောင်မှာတဲခန္ဓာရကြီးတဲ့မှာခြေတက်ခဲ့ကြရတယ်။တချိန်တည်းမှာပဲအီဂျစ်လက်ဝဲတောင်ပံကိုဖြည်းဖြည်းပြစ်ဖို့ခဲတော့တပ်ပွဲတစ်ခုကတော့တင်ကားတရင်တရင်အကူညီနဲ့မြောက်ဆုံးကခြေတက်သွားတယ်။လက်ဝဲတောင်ပံကိုဖြည်းဖြည်းပြီးနောက်ပိုင်းကလှည့်ဝမ်းလိုက်ဖို့ဖြစ်ပါတယ်။ညနေ3နာရီမှာအဲ့ဒီတက်တီကတရင်တရင်အင်အားရှိတဲ့အီဂျစ်တပ်တွေနဲ့ရင်ဆိုင်သွားရပါတယ်။ပြင်းထန်တဲ့တပ်ပွဲကြီးဖြစ်ပါပြီးတော့မှအစ္စရေးတွေတက်လန့်သွားပါတယ်တင်ကားခုနှစ်စင်းအပြတ်ခံလိုက်ရတယ်ဒါကြောင့်တမူးတွေကလေချောင်းကကိုတိုက်ပေးဖို့ရေဒီယိုနဲ့စစ်ကူတောင်းပါတယ်သို့တော်လည်းတဲမုန်တိုင်းကြားနေတာကြောင့်အစ္စရေးလေရင်ပြန်တွေကပြစ်မှတ်နေရကိုရှာမတွေ့နိုင်အောင်ဖြစ်နေပြန်တယ်အဲ့လိုရှိနေရင်ကအစ္စရေးတွေကဒုတိယအကြိမ်ထိုးပေါက်တိုက်ခိုက်ပြန်တော့ညနေ3နာရီခွဲမှာအဲ့ဒီစကန်ကိုအသိပေးရရှိပါတယ်အဲ့ဒီကတစင်တက်ပြီးတော့မှအယ်အရစ်ကအဘူအကီလာသွားလမ်းကိုဆက်လက်တိုက်ပါတယ်ဒီ54တင်က20ကျော်ကိုတိုက်ခိုက်ပြီးတော့မှလမ်းပေါ်မှာတက်ဆွဲနိုင်ကြတယ်။မောင်လာတဲ့အခါမှာအရှိတောင်ဘက်ကိုဆက်လက်ခြေတက်ပြီးတော့မှဂ
GPLS ပဏိကလာတဲ့လမ်းစုံကိုရောက်ရှိသိမ်းပိုက်မိတယ်။အဲဒီနေရာမှာနောက်ပိုင်းထားပတ်မှုတွေရပါတယ်။အဘိုဂီလာကိုဆက်လက်ချီတက်တိုက်ခိုက်ဖို့အတွက်အမိန့်ကိုစောင့်နေတယ်။ညမြောင်ပြီးအစ္စရေးသိမ်းပိုက်လိုက်တဲ့ကိုစီမာကနေအဘိုဂီလာလမ်းမှာရှိတဲ့စခန်းတစ်ခုကိုကဲတောက်တပ်တွေအတင်ကားတွေနဲ့မော်တာတွေပါဝင်တဲ့ဒုတိယတပ်တစ်ခုကိုဗိုလ်ချုပ်ရှရွန်ကပေးပို့လိုက်တယ်။အဲဒါလိုထိုးပေါက်တိုက်ခဲ့တဲ့စစ်ကြောင်းနှစ်ကြောင်းကြောင့်ကိုစီမာအယ်ရစ်နဲ့ဂျီဘယ်လစ်ဘရီကပေးပို့တဲ့အီဂျစ်ရဲ့စစ်ကူလမ်းကြောင်းတွေကိုပိတ်ဆို့ထားနိုင်လိုက်ပါတယ်။ဒါနဲ့မကဘူးအဘူအကီလာကပြန်ဆုတ်လာမဲ့အီဂျစ်တရရဲ့လမ်းကြောင်းတွေကိုပါဖြတ်ပြီးတော့မှပိတ်ထားလိုက်နေပါတယ်။ဒီလိုနဲ့ပဲအီဂျစ်တွေကိုကောင်းမွန်စွာပဲဝိုင်းမိသွားပါတယ်။ညနေဆောင်နေမွေတရောမှာတော့လမ်းစာရရင်နှစင်းကအီဂျစ်ခံတပ်တွေနဲ့တမိုင်းကျွတ်လောက်ဝေးတဲ့နေရာတစ်ခုကိုဆင်းသက်လာပါတယ်။တိုက်လာမဲ့ရဟရင်တွေသိရှိအောင်နေရာကိုမိကြီးတွေပြစ်ပြဖို့ဖြစ်ပါတယ်။ညမောင်နာနေပြိုင်နဲ့လေတရင်တရင်ကိုရဟရင်တွေကသယူသွားပါတယ်။စစ်တပ်တွေကိုလူတဲ့နေရာကိုအမှန်ကန်ဆုံးနဲ့အမြန်ဆုံးရောက်အောင်ရှေ့ပြောင်းတည်ယူရမှာရဲရင်တွေကအလွန်ကူမအသုံးဝင်တံမိုးရှိကြောင်းဗိုလ်ချုပ်ရှရွန်ကပြောတယ်။ည9:45မိနစ်ကိုရောက်တဲ့အခါမှာတော့အစ္စရေးတပ်ကစစ်တိုက်မှုအစဉ်သင်ဖြစ်နေပြီးအစ္စရေးခန္ဓာကြီးရဲ့နောက်ပိုင်းမှာပိတ်ဆို့မှုတွေအားလုံးပြုတ်လွတ်လိုက်ပြီးဖြစ်ပါတယ်။အဘူဂီလာရဲ့အနောက်မြောက်ဘက်မှာရှိတဲ့အစ္စရေးတင်ကတိုက်ရင်ကအစ္စရေးကိုနောက်ပိုင်းကထိုးပေါက်တိုက်ခိုက်ဖို့အသင့်ဖြစ်ပြီးချီလင်တပ်ကလည်းပဲအစ္စရေးကရုတ်ချင်းတွေနဲ့ခိုင်ပေါင်းအတော်နည်းနည်းကိုရောက်အောင်တိုးကပ်ချီတက်လာတယ်။တန်ဆက်ကတက်တီပါနောက်ပိုင်းကိုကြီးတက်လာတယ်။ဒီဘက်မှာထိုင်ရဲ့ပြစ်ခတ်ခြင်းမပြုဘဲနဲ့ထားတဲ့အမြောက်တွေကိုပါအီဂျစ်နဲ့မျက်နှာချင်းဆိုင်နေရာကိုယူလာပါတယ်။ဗိုလ်ချုပ်ရှရွန်ကအီဂျစ်ကရုတ်ချင်းတွေနဲ့ခိုင်တထောင်ထက်ပိုပြီးတော့မှမဝေးတဲ့နေရာကအသေးတောင်မှမှရက်နေပါတယ်။အဲ့ဒီညရဲ့အလင်းရောင်တွေဟာနင်းနေညဘာမှမချပါဘူး။ဘုံစံအမြောက်စံတွေပေါက်ကွဲနေကြတော့ဒေသတစ်ခုလုံးလင်းထိန်နေတယ်လို့ရှရွန်ကပြောပါတယ်။ညစင်တိုင်းမှာတောင်ပိုင်းနဲ့စစ်တပ်နာချုပ်ကအမိန့်တစ်ခုရောက်လာတယ်နောက်တည်းလီတက်ကလာရောက်ကူညီတဲ့အထိချင်းမုံကြီးကိုဆိုင်းငံ့ထားဖို့အမိန့်ဖြစ်ပါတယ်။အဘူဂီလာခန္ဓာကြီးကိုတနေ့တနေ့ကတချင်းလီတက်ကလာရောက်တိုက်ခိုက်ခဲ့ဘူးတယ်။လင်းပြည့်အမြောက်ကအစ္စရေးလင်းပြားတစင်းကိုပြစ်ချနိုင်တယ်။လင်းမှုကိုနောက်မှကယ်တင်ရရှိလိုက်တယ်။ကျွန်တော်ရဲ့ရဲဘော်များအသက်သေဆုံးရတဲ့အထွတ်ကျွန်တော်များစွာစိုးရင်ပူပန်ခဲ့ကြောင်းလီတက်နဲ့ကူညီတိုက်ပေးလင်းကစားဒီလောက်ကြီးကြီးကျယ်ကျယ်ခိုင်ခိုင်ခန့်ခန့်ဆောက်လုပ်ထားတဲ့ခန္ဓာကြီးတစ်ခုကိုသိမ်းရန်ဆိုရင်တော့အလုံးကမှခက်ခဲတဲ့အလုပ်ကြီးတစ်ခုဖြစ်ကြောင်းဒီကနေ့စောစောပိုင်းလုံးကဒေတာတွေကိုပြတ်ကျော်ပြီးတော့မှချီတက်နေကြတဲ့ကျွန်တော်ရဲ့ရဲဘော်တွေကိုမြင်တွေ့ခဲ့ကြအောင်သူတို့မျက်နှာကယုံကြည်ချက်တွေအခုပင်တက်ပြီးတော့မှတိုက်ဖို့အတွက်အစဉ်အသင့်ဖြစ်နေမှုတွေကိုမြင်တွေ့ရကြအောင်ဒါကြောင့်သူတို့ကိုစောင့်ဆိုင်းနေစီဖို့ကျွန်တော်မဆန်းဆောင်နိုင်ကြအောင်ဒီကန်တက်ကိုသိမ့်ပိုက်နိုင်လိမ့်မယ်လို့ကျွန်တော်သတိစရာပြောရဲကြောင်းနဲ့ဗိုလ်ချုပ်ရှရွန်ကနောက်ခါမှပြန်ပြောပါတယ်ညစနေ45မိနစ်မှာရှရွန်ကတိုက်ဖို့အမိန့်ပေးလိုက်တယ်အမြောက်တရင်6ခုကစတင်ပြစ်ခတ်ကြတယ်အဲ့ဒီတရင်6ခုကိုအဘူဂီလာအရှိဘမှာရှိတဲ့ဒေတောင်ရဲ့နောက်ွယ်ကိုနေပိုင်းကလေးကပို့ထားခဲ့ပါတယ်။ဗိုလ်ချုပ်ရှရွန်ကဒီတက်ပွဲရဲ့ဇလန်ကိုအခုလိုပြန်လည်ပြောပြတယ်။နိုင်ပွဲကြောင်ပြစ်ချခတ်ချတာကကျောင်းမဖွေရကောင်းလာတယ်။ဒါလောက်ပြင်းထန်တဲ့အပြစ်ခတ်မျိုးကျွန်ုပ်ရဲ့တသက်မှာတစ်ချိန်တစ်ခါမှမမြင်တွေ့ခဲ့ရဘူးပါဘူး။ဒီနောက်မှာအေဂျစ်ခန္ဓာတွေကိုချိုးပေါက်ပြီးအမြောက်ကြီးတွေကိုချိန်မုံပြစ်ဖို့လေကြီးတက်သားတွေကိုကျွန်တော်အမိန့်ပေးလိုက်တယ်။တစ်ချိန်နှင်းမှာပဲရန်သူကိုနောက်ပိုင်းကဝင်တက်ဖို့အတွက်အယ်အရစ်လန်အနောက်မြောက်ဘက်မှာနေရာယူဖို့တင်ကားတင်ကိုအမိန့်ပေးလိုက်တယ်ခဏကြာမှအေဂျစ်စကန်တွေကိုအနီးကပ်ပြီးတိုက်ခတ်ဖို့တန်ချက်ကရန်နီယာတက်မဟာကိုရှစ်တက်ခိုင်းလိုက်တယ်ဒါပေမဲ့မိဂိုးနဲ့သဲမွန်တွေထူးတဲ့လွန်းတဲ့အတွက်မပြည့်နိုင်ခဲ့ကြဘူးညစနေ15မိနစ်မှာကျွန်တော်တို့ရဲ့အမြောက်ကြီးတွေကိုအပြည့်ရခိုင်းလိုက်တယ်တင်ကားတွေကဆက်လက်ပြစ်ခတ်တယ်ချင်းမွေးရေးချင်းလင်တက်ကရှေ့ကိုတက်သွားတယ်တရင်တစ်ခုစီမှာရှင်းလင်းဖို့ဂရုတ်ချင်းတစ်ခုရနေပြီစောစောကလူတစ်ယောက်ကိုလက်နေဓာမီ150ကျွန်တော်ကရှာခိုင်းခဲ့တယ်ဆယ်လနဲ့ပစ္စည်းတက်မှာကျွန်တော်ရဲ့မိတ်ဆွေတယောက်ရှိနေတယ်။အနီအောင်ဓမီ50အစင်အောင်ဓမီ50နဲ့အပြာအောင်ဓမီ50လိုချင်ကြောင်ကျွန်တော်ကသူ့ကိုပြောပြတယ်။သူကဓမီတွေကိုချက်ချင်းဆေးထုတ်ပေးတယ်။နှစ်နာရီသုံးနာရီအတွင်းကျွန်တော်ရရှိတယ်။တရင်တိုင်းကကိုမီးရောင်နဲ့ကိုဖြစ်သွားပါတယ်။ဒီနည်းနဲ့ကျွန်တော်ရဲ့တင်ကားတွေကကျွန်တော်တို့လူတွေမိသည့်နေရာမှာရှိပြီးတော့မှသူတို့အတွက်ဘလို့ပြစ်ကူပေးရမယ်ဆိုတာကိုတည်တည်ကြကြသိနိုင်ပါတယ်။မိမောင်းတွေကိုလည်းကျွန်တော်တို့အသုံးပြုပြီးတင်ကားတွေကတည်တည်မမဲမလွဲတမ်းပြစ်ခတ်ဖို့ကူညီပေးတယ်။တနင်္လာနေ့ညသကောင်းကျော်အင်္ဂါနေ့အခု12:00ခွဲမှာတော့အီဂျစ်အမြောက်တွေပြည်အားကပျော်သွားပါတယ်။လေဒီတသားတွေကသူတို့တောင်ကိုသူတို့ထမ်းဆောင်ကြတယ်။ဒါပေမဲ့လည်းအကြအဆုံးများလာပါတယ်။လူ150ထဲမှာအုပ်စုတစုက5ယောက်ကြပြီးတော့မှ15ယောက်ထဏ်ရန်ရတယ်။ထဏ်ရန်ရသူတွေကိုချံမထားခဲ့ဖို့ကျွန်တော်အမိန့်ပေးလိုက်တယ်။ဒီအပြုတ်မှုမျိုးကိုကျွန်တော်တို့ဘယ်တော့ခါမှမလုပ်ဘူး။ဒါပေမဲ့လည်းထဏ်ရန်ရသူတွေကိုသူတို့နဲ့တူထားစီလို့ပါလေ။အီဂျီရဲ့တံမြတိုက်စစ်ဆင်လာမှုဖြစ်နိုင်ပါလေ။လူနာတယောက်ကိုတဲဖို့လူနှစ်ယောက်လိုတယ်။ဒါကြောင့်လူနာတဲယူနေရချင်းနဲ့ကျွန်တော်တို့တဲ့ရဲ့တဝက်တော်အင်အားက
မတက်နိုင်မခိုင်းနိုင်ပြသွားကြည့်ပြီ။အီဂျစ်တို့ရဲ့သုံးပိုင်းရှီလျားတဲ့ခရုတ်ချင်းတစ်လျှောက်မှာအနီးကလက်ရခန်းတိုက်ပွဲတွေဖြစ်ပွားနေတယ်။ဒီလိုတိုက်နေရတဲ့အစ္စရေးတပ်ကလည်းခရုတ်ချင်းတမိုင်လောက်ကိုရှင်းပြဖို့အမိန်ရထားတဲ့တပ်ဖြစ်တယ်။အီဂျစ်ထောင်ထားတဲ့မိုင်းကွင်းတွေကိုရှင်းပြဖို့အင်ဂျင်နီယာတပ်ဖွဲ့ကိုကျွန်တော်ချက်ချင်းအမိန်ပေးလိုက်တယ်။သူတို့ကခြေလင်းလျှောက်ပြီးတော့မှမိုင်းပုံးတွေကိုတူးဆွာဖယ်ရှားကြတယ်။ဒါမှသာအယုံမတက်ခင်ကျွန်တော်တို့ရဲ့တင်ကားတွေကခန္ဓာတွေရဲ့အတွင်းကိုထိုးပေါက်ဝင်ရောက်နေမှာဖြစ်တယ်။ဒါမှမဟုတ်အီဂျစ်အမြောက်တွေရဲ့ဒဏ်ကိုမရှုမလခံရမှာဖြစ်တယ်။နောက်တစ်ချောင်းကအီဂျစ်တွေဟာလမ်းတွေပေါ်မှာတင်ကားမဖြတ်ကျော်နိုင်တဲ့ဂျန်ကြီးလှုပ်ထားတယ်။အဲ့ဒီဂျန်တွေကိုတင်ကားတစ်စင်းကျပြီးတော့မှမိုင်းပုံးထိပ်ပြီးပျက်စီးသွားတယ်။ကျွန်တော်တို့ရဲ့အင်ဂျင်နီယာဇာရက်ကပြင်းထန်စွာပြစ်နေတဲ့ဂျီဇန်တွေအောက်ကနေအခြားတလန့်ကိုချက်ချင်းရှာဖွေလိုက်ပါတယ်။တင်ကားတက်မှာကြီးကအဲ့ဒီအခါကျမှခန္ဓာကိုချိုးဖောက်ဝင်ရောက်နိုင်မှာတော့တယ်။အဲ့ဒီအချိန်မှာပဲမြောက်ပိုင်းကတင်ကားတွေဟာအီဂျစ်ရဲ့နောက်ပိုင်းကချိုးဖောက်ဝင်ရောက်သွားကြတယ်။မနေ့သုံးနိုင်လို့တဲ့အခါအဘူအဂီလာကကျွန်တော်တို့ရဲ့လက်ထဲကိုရောက်ရှိလာပြီးဖြစ်ပြီးတောင်ပိုင်းစစ်တပ်ရဲ့ချုပ်ကိုကျွန်တော်ရေဒီယိုနဲ့အစီရင်ခံလိုက်ပါတယ်။ဒါပေမဲ့ခန္ဓာအတွင်းမှာတင်ကားတိုက်ပွဲတွေဆင်နွှဲနေရပြီးအာယုန်တက်တဲ့အထိရှင်းပိုင်းကနေ၄မိုင်အထိမသိမ့်ပိုင်နိုင်သေးပါဘူး။တခါမနေ့၄နိုင်ကနေ၆နိုင်အထိဆက်ပြီးတော့မှတိုက်ရပါသေးတယ်။မနေ့၆နိုင်မှာတိုက်ပွဲကပြီးဆုံးသွားတယ်ကိုစီမာကိုဆက်လက်ခြေတက်ဖို့အတွက်ကိုစီမာနဲ့အဘူဂီလာသွားလမ်းကြောင်းကိုပိတ်ဆို့ဖို့အတွက်ကျွန်တော်တို့တပ်တွေကိုအမိန်ပေးနိုင်ပါတယ်။အဘူဂီလာမှာတိုက်ခိုက်ရတဲ့တိုက်ပွဲမှာတော့ကျွန်တော်တို့တပ်တွေဂျုံကြီးရသမျှမှာအရှုပ်ထွေးဆုံးတိုက်ပွဲဖြစ်ပါတယ်။မိတို့ပင်ဆိုစီကျွန်တော်တို့လူတွေအောင်ပွဲခံလိုက်ရပြီ။ဘာကြောင့်လဲဆိုတော့ဒီခန္ဓာကြီးကိုသူတို့ဒိမ့်ပတ်ရယူနိုင်ကြောင်းသူတို့ယုံကြည်ကြလို့ဖြစ်ပါတယ်။ဘူဂျိုယိုဖီရဲ့အမှတ်နဲ့တက်မာတစ်ခုကကျွန်တော်တို့ကိုဖျက်ချော်သွားဖို့ရှိတယ်။ဒါကြောင့်လမ်းပေါ်မှာရှိနေတဲ့ရင်တွေအားလုံးကိုရှင်းပလိုက်တယ်ဒီရင်နေရာမနေ့ကကျွန်တော်တို့ဆွေယူစင်းနေလာကြတဲ့အရက်သားပိုင်ဘက်စကားတွေအပါအဝင်ကားတွေဖြစ်ပါတယ်ဒီကားတွေကိုပြန်မောင်းသွားဖို့မဖြစ်နိုင်ဘူးဒါကြောင့်လမ်းမေးကိုတွန်းချလိုက်ရတယ်လမ်းရှင်းမှယူဖီယက်တက်ဒီဂျီဘယ်လစ်ပနီကိုခြေတက်နိုင်ကြမှာဖြစ်ပါတယ်အဘူဂီလာမှာခြေလင်းနဲ့လီဒီတက်မှုတွေကိုထားရခဲ့တယ်ကျွန်တော်ရဲ့တန်ချက်ကရင်နေရာတက်မှာနဲ့နာခါလကူဦးတီးပြီးဒါဘတ်ကိုခြေတက်ခဲ့ပါတယ်ကျွန်တော်ရဲ့ကုကဲမှုအောက်ကိုရောက်လာမှာဖြစ်တဲ့တခြားတက်တဲ့နေတွေ့ဆုံနိုင်မှုဖြစ်တယ်။စသဖြင့်တပ်ပွဲအကြောင်းကိုဗိုလ်ချုပ်ချက်ရုံကခရီးစဉ်တွင်ချပြောပြပါရယ်။ရာဖာနဲ့အဘူအဂီလာကိုတက်ခဲ့သိမ်းယူလိုက်နိုင်ခြင်းအပြင်အစ္စရေးတက်တွေကအီဂျစ်တက်တွေရဲ့နောက်ပိုင်းကိုရောက်လာနိုင်တယ်။စီနိုင်းရဲ့အဓိကနေရာတွေကိုသိမ်းပိုက်နိုင်မှုလမ်းပေါင်းကြီးတစ်ခုပွင့်သွားပါရယ်။ဗိုလ်ချုပ်ယိုဖီရဲ့အမှန်နဲ့တက်မဟာကဂျီဘယ်လီပနီကိုဗိုလ်တော်ဦးနဲ့မနက်6နာရီအချိန်မှာလမ်းဆန်းနေတဲ့တက်တွေနဲ့အတူရောက်ရှိလာပါရယ်။အခုဆိုရင်စီနိုင်းကျွန်းဆွယ်ကြီးတစ်ခုလုံးမှရှိတဲ့အီဂျစ်တပ်မတော်ကြီးကနောက်ဆုံးဝန်းရံဖြည့်ဆည်းဖို့အသင့်ရှိနေကြပြီ။ဂျေရုဆလင်နဲ့အနောက်ဘက်ကမ်းဒေသစီနိုင်းတွင်တပ်ပွဲကြီးတပြင်းထန်စွာဖြစ်ပွားနေခဲ့မှာဂျေရုဆလင်မြို့မှာလည်းရင်တမမှဖြစ်နေကြတယ်။စီနိုင်းမှာဖြစ်ပွားနေတဲ့တပ်ပွဲသတင်းတွေကိုနားထောင်ရင်းကအစ္စရေးအလယ်ပိုင်းတိုင်းမှုဘုံမှုချုပ်အဇနာကစ်ကတော့မချင်မရဖြစ်နေပြီ။တောင်ဘက်ဆင်းမြနာကတပ်မှုကြီးတွေကကြီးမားတဲ့တပ်ပွဲတွေကိုဆင်နွှဲနေရပြီမဲ့သူကတော့ဘာမှမလုပ်ရသေးလို့ဖြစ်ပါလေ။ဇလန်ငါရဲ့တနင်္လာနေ့ညတကောင်းချင်းတောင်ဘက်ဆင်းမြနာမှာတိုက်လူခိုက်လူကောင်းနေကြစေစစ်ဦးစီးချုပ်ဘူချိုကြီးရာဗီရှိုလိုမိုကိုရင်ကခမည်းလူတွေကတမိုင်းတစ်ခုကိုရေးနေကြတာပဲစီနိုင်းမှာဖြစ်နေကြတယ်နဲ့မနှမ်းရှင်သာပါဘူးလို့ဘူမိုချုပ်အဇီနာကစ်ကိုပြောပါလေတနင်္လာနေ့မနက်ပိုင်းမှာဂျော်ဒန်နဲ့မြန်နေချင်းဆိုင်အလယ်ပိုင်းမှာရှိတဲ့အစ္စရေးတပ်က၎င်းစီးရီးယားနဲ့မြန်နေချင်းဆိုင်မြောက်ပိုင်းမှာရှိတဲ့အစ္စရေးတပ်တွေက၎င်းခန်းစစ်တပ်သက်အနေနဲ့သာနေရာယူတပ်ဖြတ်ထားကြတယ်စီနိုင်းမှာတပ်ပွဲတွေဖြစ်ကြတဲ့ကဂျော်ဒန်နဲ့ဆီးရီးယားဘက်ဆင်းမြနာနှစ်ခုမှာအစ္စရေးခန့်စစ်အနေနဲ့တက်ဆွဲထားပြီးတော့မှနေဆက်လျှောက်ကိုထိန်းသိမ်းထားဖို့သာစီစဉ်ခဲ့ပါလေ။မေလ30ရက်အင်ကာနေ့ကသမရနက်ဆာနဲ့ဂျော်ဒန်ဘုရင်ဟူစိန်တို့ခိုင်ရိုလေဆိပ်မှာပေါက်ကွေးတော့မယ့်အနမ်းအနေနဲ့တယောက်ကိုတယောက်ဖျက်ယမ်းနှမ်းရှုပ်ခဲ့ကြတဲ့အထိအစ္စရေးမှာယုံကြည်ချက်တစ်ခုရှိတယ်။ဒါကတော့အစ္စရေးနဲ့အီဂျစ်တို့ဆက်လိုက်ကြရပြီမဲ့ဂျော်ဒန်ကဝင်ပါလာလိမ့်မှာမဟုတ်ဘူးဆိုတဲ့ချက်ဖြစ်ပါလေ။1956ခုနှစ်အီဂျစ်နဲ့အစ္စရေးတို့တိုက်ခဲ့ကြစဉ်ကဂျော်ဒန်ကခက်ခင်းခင်းနေခဲ့တယ်။အခုလည်းဒီအတိုင်းပဲပြူးကျင်လေဦးမယ်လို့အစ္စရေးကထွက်ထားပါတယ်။မေလ30ရက်နေ့ညနေကနက်ဆာနဲ့ဟူစိန်တို့ရဲ့ကာကွယ်ရေးစာချုပ်သတင်းကိုရရှိတာနဲ့ဒီပိုင်းနဲ့တဲဗိုလ်ချုပ်နာရကစ်ကဇီယူဇီယူစီကညွှန်ကြားချက်တစ်ခုကိုရရှိပါတယ်။အဲဒီညွှန်ကြားချက်ကတော့ဗိုလ်ချုပ်နာကေရဲ့တပ်တွေကဘယ်လိုနည်းနဲ့မှဂျော်ဒန်ဘက်ကိုရန်စာချင်းမပြုတ်ဘဲနဲ့မိမိရဲ့ခံစစ်အနေထားကိုသာကြကြမမတ်ထိန်းသိမ်းထားဖို့ညွှန်ကြားတာဖြစ်ပါတယ်။ဗိုလ်ချုပ်နာကစ်ကဂျေရုဆလင်တယ်အဗစ်နဲ့လူရည်တူတက်တဲ့ခံယူတဲ့မြေပြန့်ဒေသကြီးတစ်ခုလုံးမှာတာဝန်ရှိတဲ့တပ်မှုဖြစ်ပါတယ်။စစ်ဖြစ်တယ်ဆိုရင်ဗိုလ်ချုပ်နာကစ်အနေနဲ့ဦးဆုံးသိမ်းပိုက်ရမယ့်နေရာကတော့စကိုဘက်စ်တောင်ထိပ်ဖြစ်ပါတယ်။အဲဒီနေရာကအစ္စရေးပြည်ဂျေရုဆလင်ဘက်ကအဆက်တကူဖျက်နိုင်ပြီးတော့မှဂျော်ဒန်နယ်မြေတွေကိုလုံးဝဝ
ဝန်ရံပိတ်ဆို့ထားတဲ့နေရာဖြစ်ပါတယ်စကိုဘတ်တောင်ထိပ်မှာဟီဘရူးတက္ကသိုလ်အောင်ရှိခဲ့ပြီးတော့မှထူးခြားတဲ့နေမည်တစ်ခုလည်းဖြစ်တယ်1948ခုနှစ်အတိုက်ကရက်စေးသဘောတူစာချုပ်ရေးဆွဲခဲ့ကြကလေးကထူးခြားလာခဲ့တာဖြစ်ပါတယ်ဒီစာချုပ်အရအဲ့ဒီဒေသကဆင်းမဲ့ဆုံးဖြစ်တယ်အစ္စရေးတပ်သား120သားတပ်ဆွဲထားနိုင်ခွင့်ရှိတယ်အစ္စရေးတပ်တွေကရဲတပ်ဘက်နှစ်ဘက်ကိုတစ်ချိန်ကျလာခွင့်ပေးပါတယ်စစ်သားရေတွေကကုလသမဂ္ဂတပ်တွေကစစ်ဆေးထားပါတယ်လနဲ့ခင်ရမိကြအရေးတော့ကိုလည်းထင်းကျက်စွာနဲ့တတ်မှတ်ထားပါတယ်။မေလ30ရက်နေ့ညနေကနဇာနဲ့ဟူစိန်တို့ရဲ့ကာကွယ်စာချုပ်တရင်ကိုရရှိလာတဲ့တပည့်နဲ့တဲဘိုဂျိုနာကစ်ကစေဦးစီးချုပ်စီကနေပြီးတော့မှညွှန်ကြားချက်တစ်ခုကိုရတယ်။မိတို့ပင်ဆိုစီစကူဘက်တောင်ထိပ်မှာအစ္စရေးတပ်သား120သားရှိပြီမဲ့ဈေးအထောက်ပံ့တွေကိုရနိုင်တဲ့နည်းလမ်းကိုတွေ့ထားတယ်။ဒါကြောင့်လည်းလနဲ့ခင်ရမိကြတွေကိုအထွတ်အမြတ်စုဆောင်ထားနိုင်ပါတယ်။စစ်မဖြစ်မီရဲ့နည်းငယ်အလူမှာရဲတရနှစ်ပတ်ကိုတစ်ချိန်ကျအမှန်မှန်လာနေတဲ့Confining ရဆိုင်ပြဖို့အတွက်ဂျော်ဒန်ဆိုးရကမြစ်တာရက်ခံတယ်။အစ္စရေးကပယ်ချတယ်။အက်ဘာပယ်လေခွေကိုပယ်လေရကစတင်ပြီးတော့မှလူအုပ်နဲ့ဆန္ဒပြမှုကြီးတွေဂျေရုရှလင်မြို့မှာပြပွားလာခဲ့တော့ဂျော်ဒန်ဆိုးရကမထိန်သိမ်းနိုင်တော့တဲ့အတွက်ဖြစ်ပါတယ်။အစ္စရေးတို့ကတော့ဂျော်ဒန်ရန်ဆမှုတွေကိုရှောင်တိန်နိုင်ခဲ့ပါတယ်။ဘုဂျိုနာခရစ်ရဲ့ဒုတိယအာယုံဆိုင်နေရာကတော့ကုလသမဂ္ဂထိန်သိမ်းထားရာဒေသတွေမှာရှိတဲ့အစိုးရအိမ်တော်ဟောင်းဖြစ်ပါတယ်။ဒီအဆောက်အုံကိုကုလသမဂ္ဂတပ်တည်းရဲ့ဌာနချုပ်လှုပ်ထားပါတယ်။အဲဒီဆောင်နဲ့ရက်ွက်တစ်ခုလုံးဇော်ဒန်ရဲ့လက်တွင်းကိုကြားရောက်မသွားအောင်သတိထားကာကွယ်ရမယ်။ဒီဒေသတွေကအရေးကြီးတယ်လို့ဆိုလင်ကစားပြည်တွင်းချင်းချောင်းမှုတွေရဲ့တဘာဝမျှသာရှိလိမ့်မယ်။ပြန်ပြောင်းတင်းတင်းလှုပ်ဆောင်ထားတဲ့ချင်းချောင်းမှုတွေကိုကာကွယ်ရပါလိမ့်မယ်။ပထမချက်ကအဲ့ဒီနေရာတွေကိုဂျော်ဒန်ကဝိုင်းပြီးတော့မှအစ္စရေးနဲ့အဆက်အသွယ်ပြတ်အောင်ဖျက်ပစ်မယ်။ဒုတိယချက်ကအစ္စရေးကိုနာတညာရဲ့အနောက်ဘက်ကယ်ယူဒန်ဒေသနဲ့နှစ်ပိုင်းခွဲပြစ်လိုက်မှာဖြစ်တယ်။ဒီနေရာမှာအစ္စရေးတို့ဆယ်မှန်ထက်ပို့ပြီးတော့မှကျယ်ဝန်းတော့မှာမဟုတ်ဘူး။ဒိငယ်လာတဲ့အစ္စရေးနိုင်ငံကလေးကိုအဲဒါလိုနှစ်ပိုင်းခွဲပြစ်လိုက်ခြင်းအပြင်စီရီစီပိုင်းနဲ့နိုင်ငံကြီးအရအစ္စရေးနိုင်ငံဘုဘီယိုဘီဖြစ်လာမယ်။တောင်နှမြောက်ကိုသွေတန်းနေတဲ့ခန်းစစ်ကြောင်းတွေကလည်းလုံးဝပြတ်တောက်သွားတော့မှာဖြစ်တယ်။အစ္စရေးရဲ့တန်ချက်ကရန်ရတက်တွေကတောင်ဘက်မှာရှိနေပြီးတော့မှစီးရီးယားနဲ့ဂျော်ဒန်တို့ထင်တိုင်းချင်းချင်းကိုခံရပါလိမ့်မယ်။စစ်မဖြစ်မီရတရဘတ်ဒီကလေးကအနောက်ဘက်ကန်ဒီတာရဲ့တောင်ဘက်ပိုင်းမှာဂျော်ဒန်တပ်တွေကတပ်ဖြတ်နေရယူထားတယ်။အမှတ်3တန်ချက်ကရန်နီယာတပ်မဟာကတိုင်ရင်တိုင်ရင်နဲ့အမှတ်29ခြေလင်တပ်မဟာတို့ကတပ်ဆွဲထားတာဖြစ်တယ်။ဂျယ်ရီကျိုနဲ့ဂျေရုစလင်ကြားမှာ၎င်းမြောက်ပိုင်းဒေသနေမီအနည်းငယ်အတွင်းမှာ၎င်းဂျော်ဒန်အမှတ်60တန်ချက်ကရန်နီယာတပ်မဟာတို့ကဘယ်ဒန်မျိုးစားတင်ကားပေါင်း80ကျော်နဲ့တပ်ဆွဲထားပါသေးတယ်။ဒီတပ်တွေကစကိုဘတ်တောင်ထိပ်နဲ့အစိုးရအင်ဒိုဒေသကိုခေါင်းဆောင်တုတ်ကပြီးနေတဲ့တပ်တွေဖြစ်ပါတယ်။မေလ24ရက်နေ့မှာတင်ကားပေါင်း150ပါဝင်တဲ့အီရတ်ခြေလျင်တပ်မကြီးတစ်ခုဂျော်ဒန်ပြည်ကိုရောက်လာတဲ့အခါမှာတော့အစ္စရေးတို့ရဲ့အခြေအနေကသိပ်ပြီးဆိုးဝါးသွားပါတယ်။ဒီကအီရတ်နဲ့ဂျော်ဒန်တပ်တွေနှစ်ခုပေါင်းလိုက်တဲ့အင်အားကအစ္စရေးရဲ့အရေးအကြီးဆုံးသောဂျော်ဒန်နယ်စပ်နဲ့မြေထဲပင်လယ်ကြားချင်းမြောင်းနဲ့ကယ်ယူဒန်ဒေသကိုထင်းသလိုခြေလျင်နိုင်တဲ့အင်အားကြီးဖြစ်ပါတယ်။မေလ31ရက်နေ့ကဗိုလ်ချုပ်ကြီးမိုရှီဒါရန်အဲ့ဒီတော့ကအစိုးရအဖွဲ့ဝင်မဖြစ်သေးဘဲနဲ့သူကတာမန်အရသာဘဝမှာပဲဖြစ်ပါတယ်။ဝန်ကြီးချုပ်အက်စကိုရဲ့ခွင့်ပြုချက်အရဗိုလ်ချုပ်နာဂက်စ်နဲ့သူကလာရောက်တွေ့ဆုံတယ်။စစ်ကူတောင်းတာမျိုးနဲ့စစ်ဦးစီးချုပ်ကိုတောင်းဝန်မကြည့်ပါစေနဲ့။ဖြစ်လာရင်ကိုဟာကိုကူးပြီးတော့မှချပြီးတော့မိုရှီတောင်းရန်ကဗိုလ်ချုပ်နာဂက်စ်ကိုပြောသွားတယ်။ထိုင်ရောက်မလာမီနေ့ရက်3ရက်လောက်ကနာဂက်စ်ကစီစဉ်တွေကိုလှုပ်ထားပါတယ်။သူရဲ့စီစဉ်ကဂျေရုစလင်ကနေစကိုဘက်စ်တောင်းတဲ့ကိုသူရဲ့ခြေလင်တက်နဲ့ထူပေါက်တော့ရောက်ဖို့ဖြစ်ပါတယ်။အဲဒီကတည်းကဂျေရုစလင်နဲ့ရမလာချာကုန်းပြင်းမြင့်ပေါ်ကိုသူရဲ့တန်ချက်ကရန်နီယာတပ်တွေကိုရွှေ့တင်ပေးမယ်။အဲဒီနေရာကနေပြီးဂျေရုစလင်တမျိုးလုံးကိုထိန်းထားနိုင်မှာဖြစ်ုံမကစကိုဘတ်တောင်ထိပ်နဲ့အစိုးရအင်တော်ဒေသကိုပါကာကွယ်ထားနိုင်မှာဖြစ်ပါတယ်။ဒီအစီအစဉ်ကတစ်ချိန်တည်းနဲ့ဂျေရုစလင်မြို့ဟောင်းကိုပါသွေဝိုက်ပြီးတော့မှချဉ်ကပ်နိုင်မှုဖြစ်တယ်။ဂျေရုစလင်နဲ့ဘက်သင်အကြားရန်သူလမ်းကြောင်းကိုပြတ်တောက်နိုင်မှုခြေလင်တက်နဲ့စူပါကိုသိမ်းမယ်။အဲဒီကနေတဆင့်အစ္စရေးပိုင်ဂျေရုစလင်နဲ့စကိုဘတ်တောင်ထိပ်အကြားဂျော်ဒန်တို့ရဲ့အားကောင်းဆုံးသောပလိတ်ချောင်းကိုလေဒီတပ်မဟာနဲ့သိမ်းယူမယ်။ဂျေရုစလင်နဲ့တယ်အဗစ်တို့ဆက်သွယ်ရလမ်းကြောင်းဂျေရုစလင်ကအနောက်ဘက်9မိုင်အကွာနာဂက်စ်ရဲ့စစ်ထနာချုပ်စခန်းဖြစ်တဲ့ကက်စတယ်တောင်ကုန်းထိပ်ကနေပြီးတော့မှနေမီတခုလုံးကိုဒါရဲနဲ့နာဂက်စ်တို့လေလာကြည့်ရှုခဲ့ကြတယ်။ဆက်စင်အစီအစဉ်တွေကိုပြုလုပ်ခဲ့ကြတယ်။စစ်တပ်အငယ်လေးတွေနဲ့လှုပ်ရှားဖို့အစီအစဉ်ထားချက်ကိုပြတ်သိမ်းပြဖို့နဲ့ဂျော်ဒန်ကိုရန်ဆောင်မှုကိုမလုပ်ဖို့အတွက်ဒါရန်ကမြစ်တာရက်ခံခဲ့တယ်။စစ်ပြင်းရန်စဲစဲမှာအီရတ်တပ်မဟာကြီးက
ဂျော်ဒန်ရှေ့ပိုင်းကိုဖြတ်ကျော်ဝင်ရောက်လာကြောင်းတနင်္ဂနွေနေ့ညမှာဂျော်ဒန်မြို့ကိုကူးမှဖြတ်ကျော်ဝင်ရောက်လာကြောင်းတနင်္ဂနွေနေ့ညမှာဂျော်ဒန်မြို့ကိုကူးမှဖြတ်ကျော်ဝင်ရောက်လာကြောင်းတနင်္ဂနွေနေ့ညမှာဂျော်ဒန်မြို့ကိုကူးမှဖြတ်ကျော်ဝင်ရောက်လာကြောင်းတနင်္ဂနွေနေ့ညမှာဂျော်ဒန်မြို့ကိုကူးမှဖြတ်ကျော်ဝင်ရောက်လာကြောင်းတနင်္ဂနွေနေ့ညမှာဂျော်ဒန်မြို့
အရိကတပံအမှန်မြို့မှာရှိနေတဲ့ရေကျက်ပူကျော်ကြီးရီရက်ရဲ့ကွက်ကဲအုပ်ချုပ်မှုလက်အောက်မှာထားရှိမှာဖြစ်ကြောင်းသတင်းတွေကရလာပါတယ်။အလားတူပဲရေကျက်ကွန်မန်ဒိုတရင်တစ်ခုလည်းအမှန်မြို့ကိုရောက်ရှိလာကြောင်းနဲ့ဇွန်လ3ရက်စနေနေ့ညနေပိုင်းမှာကြားရတယ်။စစ်ကူမတောင်းမှုအကြံပေးခြင်းခံရတဲ့စစ်ကူမျော်လင့်မမျော်လင့်နိုင်တော့တဲ့ပူကျော်နာကစ်ရဲ့တပ်သားတွေကမိုင်ပေါင်းများစွာကရုတ်ချင်းတွေကိုညီတူးကြရင်ကဇာတိမန်တွေတပွားပွားတက်နေကြတယ်။မိမတွေနဲ့အကြောင်းသူအကြောင်းသားတွေကဒိတ်တွေအတွင်းကိုသဲရီဖြေးကြတယ်။နေရာတကာမှာမိုင်ပုံးနေထောင်ကြတယ်။ဒါပေမဲ့လည်းလုံလောက်မှုမရှိပါဘူး။တိုက်ခိုက်လာတာကိုစီးကျူဟန်တားနိုင်အောင်လူဝသမျှအားလုံးကျွန်တော်တို့လှုပ်ရှားကြအောင်ဗိုလ်ချုပ်နာဂစ်ကပြောတယ်။ဇွန်လ9ရက်နေ့မနက်မှာတော့ပထမဦးဆုံးသောလေတပ်တိုက်ပွဲဖြစ်ပြီးမှအစ္စရေးဝန်ကြီးချုပ်အက်ရှ်ကိုကဂျော်ရဘီဟူစိန်စီကိုအခုလိုကြောင်းကြားစာတစောင်းကိုကုလသမဂ္ဂတဲ့ဗိုလ်ချုပ်ကြီးအော့ဒ်ဘူကတဆင့်ပြပလိုက်တယ်။အကြောင်းကြားစာမှာမိမိတို့ဒီဂျော်ဒန်ကိုစန့်ကျင်တိုက်ခိုက်မှာမဟုတ်ကြောင်းဂျော်ဒန်ဘက်ကပြောင်းဖွင့်လို့စန့်ကျင်တိုက်ခိုက်လာပါကမိမိတို့မှာရှိတဲ့အားအကုန်နဲ့တုံ့ပြန်ရမှာဖြစ်ကြောင်းဒီအခါမှာဖြစ်ပေါ်လာသည့်အရာအလုံးကဂျော်ဒန်ဘီဟူစိန်ရဲ့တာဝန်သာဖြစ်ကြောင်းပါရှိပါတယ်။ဒီအကြောင်းကြားစာကိုဘီဟူစိန်လက်ခံရရှိပြီးကုလသမဂ္ဂတဲ့ဗိုလ်ချုပ်ကြီးအော့ဒ်ဘူကအတည်ပြုပြောဆိုတယ်ဒါပေမဲ့လည်းမနေ့၈နိုင်ခွဲပြီးကစားကလေးမှာဂျော်ဒန်ပြည်တွင်းဂျေရုဆလင်ဘက်ကပောက်ကွဲတံတွေကြားပါလေခဏကြာမှပဲအစ္စရေးဘက်မှရှိတဲ့ဂျေရုဆလင်မြို့ပေါ်ကအမြောက်ဆန်တွေကျလာပါတော့တယ်အစ္စရေးလက်တမတော်ကြီးတစ်ခုလုံးစီစီချင်းချင်းကြီးပြုံးသွားပြီဖြစ်ကြောင်းကိုဂျော်ဒန်ပြည်ဟူစိန်ကမယုံနိုင်လောက်အောင်ဖြစ်နေတယ်ဒါပြင်အစ္စရေးဘုချုပ်ကြီးရီယက်စီကအမိန့်တွေကိုခံယူပြီးဆောင်ရွက်နေကြတဲ့ဂျော်ဒန်လက်နက်ကိုင်တပ်တွေကိုလည်းဟူစိန်အနေနဲ့မထိန်နိုင်မသိမ်းနိုင်တော့ပါဘူးမနေ့၁၇နိုင်ခွဲမှာဂျော်ဒန်နဲ့ဆက်တဲ့လျှောက်ကပြက်ခဲ့တိုက်ခတ်မှုတွေကိုဆက်လက်လုပ်ကြတယ်။လောင်တွန်မျိုးစားအမြောက်ကြီးတွေကပြစ်လိုက်တဲ့အမြောက်ဆန်နေရာဒယ်လဗစ်မြို့ပေါ်ကိုကျလာတယ်။ရမဒေးဗစ်လီဒါစခန်းကလည်းပောက်ခွဲပါတယ်။အစ္စရေးလီအလုံးကမှအံ့ဩသွားတယ်။ဒါပေမဲ့ကြောက်လန့်တော်လို့မှုတော့မရှိဘူး။သူတို့ဘဝအတွက်အခွင့်အရေးကြီးတည်းရဖြစ်တယ်လို့သဘောထားကြတယ်။မနက်9:30မိနစ်တုန်းကဗိုလ်ချုပ်နာဂစ်ကသူ့ရဲ့တပ်တွေအားလုံးကိုတက်လန့်ထားလိုက်တယ်။လေကြောင်းရဲ့အချက်ပြတွေလုပ်ဖို့နဲ့အလဲပိုင်းဒေသမှာအသင့်ရှိနေဖို့ညွှန်ကြားတယ်။တစက်တည်းမှာပဲအစ္စရေးဘက်ကယေရုရှလင်မြို့တော်ဝန်ဒါဒီကိုလက်ကိုတယ်လီဖုန်းဆက်ပြီးပြောတယ်။အခုစစ်ပြစ်ပြီ။ဒါပေမဲ့အားလုံးကိုထိန်းထားနိုင်ပါလေ။နိုင်နိုင်နေနေရှိပါတယ်။ခမရအစ္စရေးနဲ့ဂျော်ဒန်ဘက်မှာတကူစီရှိနေတဲ့ယေရုရှလင်မြို့ပေါင်းရဲ့မြို့တော်ဝန်ဖြစ်မှာပါပဲလို့ဖြစ်ပါတယ်။ယေရုရှလင်တိုက်ပွဲတွေနဲ့ပတ်သက်ပြီးအခုဖော်ပြမယ့်အမှတ်တမ်းတွေကဗိုလ်ချုပ်နာဂစ်ရဲ့လက်ထောက်တွေဖြစ်ကြတဲ့ဗိုလ်မှူးကြီးမိုရက်ချိုင်ကူနဲ့ဗိုလ်မှူးကြီးရီဗင်အေရီရဲ့မှတ်တမ်းတွေဖြစ်ပါတယ်။ဗိုလ်ချုပ်ကြီးမိုရက်ချာကူမိုတာကတော့ဂျေရုရှလင်မြို့ကိုတိုက်ခဲ့တဲ့မြေပြင်တပ်တွေကိုခေါင်းဆောင်ခဲ့တဲ့လေဒီတပ်မှူးဖြစ်ပါတယ်။ဗိုလ်မှူးကြီးရီဘင်အေရီကတော့အဲ့ဒီဒေသရဲ့တန်ကြပ်ကရန်နေရတပ်တွေရဲ့တပ်မှူးပါ။သူတို့နှစ်ဦးရဲ့မှတ်တမ်းတွေကိုအောက်ကစပြီးမိုတာနဲ့ယူရီရဲ့မှတ်တမ်းတွေအဖြစ်ဖော်ပြပါမယ်။ပထမဦးဆုံးမိုတာရဲ့မှတ်တမ်းကတော့1969ခုနှစ်ဇွန်လ5ရက်တနင်္လာနေ့9:27မိနစ်ဂျော်ဒန်စစ်တပ်တွေသူတို့စခန်းတွေရဲ့အတွင်းမှာနေရာယူထားကြတယ်။ဂျော်ဒန်နိုင်ငံအတိုက်ခံရပြီဖြစ်ကြောင်း MM Radio ကကြေညာပါတယ်9:29ကလဲစားကြည့်ရမယ့်အချိန်ရောက်လာပြီလို့ဂျော်ဒန်ပြည်ဟူစိန်က MM Radio ကနေပြီးအသံလွှင့်ကြေညာတယ်9:00ခွဲတင်ကားတွေအလုံးလောက်ရှိမရှိဘူးဂျေဥစလီမြို့နယ်တက်မှုကိုကျွန်တော်မေးမြန်းခဲ့ပါတယ်အတိုက်ခံရစေးတဘောတူစာချုပ်စီကံချက်တွေအရဒီတင်ကားတွေကိုဂျေဥစလီမြို့ရင်းမှာသာထားနိုင်တယ်ကတ်စတက်ကတမိုင်ဝေးတဲ့အဘတ်တူအစစ်တောင်ကုန်းကိုသိမ်းယူဖို့နဲ့ဆိုရအိနော်ကိုပါသိမ်းယူဖို့အသင်ပြင်ထားဖို့ကျွန်တော်ကသတိပေးတယ်9:33ကျွန်တော်တက်တီကလက်တာရန်အစိုးရအိမ်တော်နဲ့အဘတ်တူအစစ်တို့ကိုတင်ပိုက်ဖို့အသင်ရှိနေပြီဖြစ်ကြောင်းစေဦးစည်းချုပ်ဗိုလ်ချုပ်ကြီးရာဘင်ကိုကျွန်တော်ကပြောကြပါတယ်9:55တယ်အဗစ်မြို့ကဆယ်မိုင်လောက်ဝေးတဲ့ဂျေရုဆလင်မြို့ကိုခုံပေါင်းနေတဲ့ယထားတွေအားလုံးဆက်လက်ခုံပေါင်းပြီးခုံပေါင်းမှုကျွန်တော်အမိန့်ပေးလိုက်တယ်ဒါပေမဲ့ခီးတဲ့တရားမှမပါဘဲနဲ့ယထားတွေအားလုံးအခွန်ကြီးတသက်ပြီးဆွေးနေကြရတယ်ဒီရထားကဂျော်ဒန်နေမြေအတွင်းကခိုင်းနေရလောက်ကိုဖြတ်ပြီးမောင်းရတဲ့ရထားဖြစ်ပါတယ်။ဆန်နိုင်ခွင်ဆိုရအင်တော်ကိုအာရဗ်တပ်တွေကသိမ်းပိုက်ပြီးစီးပြီးဖြစ်တယ်လို့ခိုင်ရိုရေဒီယိုကအသံလွှင့်ကြေညာပါတယ်။အဲဒီဒေသကကုလသမဂ္ဂတပ်တွေရုံးဆိုင်ထားရဌာနချုပ်ဖြစ်ပါတယ်။၁၁ခွဲနေဆက်စမင်နာတလျှောက်လုံးမှာပြစ်ခတ်မှုတွေဖြစ်ပွားနေတယ်။နေရာချုပ်ကိုတက်ရောက်သိမ်းပိုက်ခွင့်ပြုဖို့ဗိုလ်ချုပ်ကြီးရောဘင်စီကအမိန့်ကိုကျွန်တော်တောင်းခံတယ်။သူကမသိမ်းရဘူးလို့အမိန့်ပြန်ပေးတယ်။ခဏကြာမှစကိုဘက်တောင်တိတ်ကို25ပေါ်ရအမြောက်တွေအမြောက်ကြီးတွေနဲ့ပြစ်ခတ်တယ်။အလားတူပဲရမရီချယ်မြို့ကိုလည်းပြစ်ခတ်နေတယ်။7:50
ဘူဂျိုနာဂစ်ကဘူဂျိုကြီးရာဘင်စီကတိုက်ခိုက်ခွင့်ပြုဖို့အမိန်တောင်းခံတယ်။ရာဘင်ကမတိုက်ရဘူးလို့ထက်အမိန်ပေးပြန်တယ်။12နှစ်အပြစ်ကရက်စဲဖို့ကုလသမဂ္ဂကပြောတယ်ဘူဂျိုကြီးနာဂစ်ကသဘောတူတယ်။12နှစ်နဲ့10မိနစ်ကျွန်တော်တို့မလွဲမရှောင်သာတိုက်ရတော့မှဖြစ်တဲ့အကြောင်းဂျော်ဒန်ကသူတို့ကစတိုက်ပြီးနှုတ်ဆက်နေကြမှာဖြစ်ကြောင်းဒါမှမဟုတ်သူရဲ့စစ်တဲ့စကန်းတွေကိုဝင်ရောက်သိမ်းပိုက်ဖို့ကျွန်တော်စိတ်ဆန္ဒပြင်းပြနေကြောင်းဒါကြောင့်တင်းယူခွင့်အမိန်ပေးစေလိုကြောင်းနဲ့ဘူဂျိုနာဂစ်ကဒူးစစ်ဦးစီးချုပ်ဘူဂျိုကြီးဘာလက်ကိုပြောပါတယ်မလုပ်ပါနဲ့ဦးလို့ဘူဂျိုကြီးဘာလက်ကပြန်ပြောတယ်စနစ်နဲ့စင်ကျွန်တော်တို့ရဲ့စကန်းတွေကိုဂျော်ဒန်ကအမြောက်တွေနဲ့ပြင်မြင်ပြစ်နေတယ်ဒါနဲ့မကနာတညာနီးမှာရှိတဲ့ဂျေးရတူရကိုဟန်တာတိုက်လင်းပြန်ကြီးကစစ်တပ်နဲ့ပြစ်တယ်စနစ်နဲ့စင်စကိုဘက်စတောင်တွေကိုအတိုက်ခံရမယ်ဆိုရင်ယနေ့တက်မှာတမူးကြီးဘုံမူးကြီးယူရီကမြောက်ပိုင်းကိုထိုးပေါက်လိုက်မှာဖြစ်ကြောင်းဂျေရုစလင်မြို့နယ်တမူးကိုကျွန်တော်ကပြောချလိုက်တယ်။ယထာတွေသွာလာခုံပေါင်းနေတဲ့ရဲဆိုင်မှုကျွန်တော်အမိန်ပေးလိုက်တယ်။စနစ်40တယ်လီဗစ်မြို့အနီးမှာဂျော်ဒန်ဟန်တာတိုက်လင်းပြန်ကြီးကဘုံချဲတယ်။အပြည့်စည်နေငယ်ရှိပြီးမဲ့တစုံတယောက်မှသိဆုံးခြင်းမရှိဘူး။စနစ်45စကိုဘက်စတော်ရီကိုတင်ပိုက်လိုက်ပြီးဖြစ်တယ်လို့ MM ရေဒီယိုကတန်လွင်ကြီးညာတယ်။စနစ်50အဲ့နောက်ချက်ချင်းပဲရမ်လာနီမာရှိတဲ့ယန်နီယာတက်မာကူဂက်စတန်နီမာရှိတဲ့စကန်နေစီခြေတက်ဖို့ကျွန်တော်ကိုအခွင့်ပေးတယ်။တနာကြီးခြေတက်ဖို့အသင့်ပြင်ဖို့ဘုံမူကြီးယူနီကိုကျွန်တော်ပြောတယ်။ရမ်လာကနေပြီးဂျေရုစလင်နီမာရှိတဲ့သူ့ရဲ့စကန်နေကိုရောက်ဖို့ယူနီကလမ်းသုံးသူကိုသုံးရမယ်။တင်ကားငယ်ချင်းတွေအားလုံးကနီဂိဖ်ဒေကနာယာတောင်ပိုင်းမှာနေရာယူတက်ဆွဲနေကြတယ်။ဂျော်ဒန်တို့မို့ဆီးရီးယားဆင်းမြန်းတာတွေကိုထူပောက်မယ်ဆိုရင်အဲ့ဒီရင်တွေလိုအပ်ပါတယ်။ညွန်ကြားတဲ့စကန်တွေကိုရောက်တာနဲ့ဒီပြိုင်နဲ့တိုက်ခိုက်ခွင့်ပြုဖို့အတွက်ယူရီကပြောတယ်။သူကနေဆက်မှာသူ့ရဲ့တက်တီကိုရန်နာဖို့ဆောင်ဆိုင်မနေခြင်းမူကြီးမားတဲ့အရှင်ဟုနဲ့ရှေတီတွေကိုတိုက်ခိုက်ထိုးပေါက်သွားခြင်းနဲ့စကိုဘက်စတောင်တွေကအန်နီနဲ့ဂျုံတွေ့နေရမယ်ဆိုရင်ဆက်လက်သွားနေကြဘူဂျိုကြီးတိုင်ရန်ကဘူဂျိုနာကစ်ကိုပြောပါတယ်။ယန်နီယာတက်မာကဂျေရုစလင်မြောက်ဘက်ကလမ်းကြောင်းအတိုင်းတဲ့တဲ့ချီတဲ့မှာဖြစ်ကြောင်းတိုင်ရန်ကပြောတယ်။နာကစ်ကပရမကလေးကမိမိစီစဉ်ထားတဲ့စစ်စင်အစီစဉ်တိုင်းကျင့်သုံးခြင်းအပြင်ရမ်လာနဲ့ဂျေရုစလင်သွားလမ်းကိုအမြန်ဆုံးရောက်နိုင်မှာဖြစ်ကြောင်းဒီနည်းကိုမသုံးရင်နှောင့်နှေးနေမှာဖြစ်ကြောင်းနဲ့ဘူဂျိုကြီးရာဗင်ကိုပြောပါတယ်ယူရီရဲ့ယန်နီယာတက်မာကဂျေရုစလင်ကိုရှေ့ရှုလို့စတင်ကြီးတက်တယ်ပလေကြောင်းကိုအမြောက်နဲ့ပြစ်ဖို့အသင်ပြင်ထားဖို့ဂျီလင်တက်မှုကိုနာဂစ်ကပြောပါတယ်နှစ်နာရီဂျေရုစလင်ဒေသမှာတိုက်ခတ်ဖို့အတွက်လေဒီတရင်တစ်ခုပေးဖို့မှာဖြစ်ကြောင်းနာဂစ်ကိုစေဦးစီးအဖွဲ့ကအကြောင်းကြားတယ်နှစ်နာရီနဲ့5မိနစ်နာကစ်ရဲ့စေယုံချုပ်ကိုဘုံမူကြီးယူရီရောက်လာပါတယ်။နာကစ်ကအခုတိုက်ပွဲက1948ခုနှစ်ကဖြစ်ပျက်ကိုပြန်ပြီးလက်စားကြည့်မယ်တိုက်ပွဲပဲ။ဟိုတုန်းကငါတို့နှစ်ယောက်စလုံးအတူတိုက်ခဲ့တယ်။နောက်ပြီးသူတွေရှုံးခဲ့တယ်။ယူရီကပြောတယ်။အခုစစ်ဦးစီးချုပ်ဘူဂျိုကြီးရာဗင်ကလည်း1948ခုနှစ်ကဂျေဥစလင်အတွက်တိုက်ပွဲဝင်ခဲ့တယ်။သူတို့သုံးဦးစလုံးကအဲ့ဒီအချိန်မှာပဲမွေးဖွားကြသူတွေဖြစ်တယ်။စကိုဘက်စတောင်တွေကိုမြန်နေသမျှအမြန်ဆုံးသိမ်းယူဖို့ယူရီကိုနာကစ်ကညွှန်ကြားပါတယ်။နနိုင်နဲ့10မိနစ်ကုလသမဂ္ဂတပ်ဖွဲ့တွေတရှိရာအစိုးရအိမ်တော်ကိုဂျော်ဒန်တပ်တွေကသိမ်းပိုက်သွားကြပြီဖြစ်တယ်လို့နာဂစ်ကိုဂျေရုစလင်ဒေသတမာမှုကသတင်းပို့တယ်။မနက်ရှင်နိုင်တုန်းကကျွန်တော်တို့ရဲ့တပ်တွေအားလုံးကခံစစ်အနေထားမှာရှိခဲ့တယ်။မွန်တဲ12နိုင်ကိုရောက်တဲ့အခါမှာတော့ဒီအခြေအနေတွေအားလုံးပြောင်းလဲသွားတယ်။တံပြန်ထိုးစစ်ဆင်ခွင့်ရဖို့အတွက်နာဂစ်ကအထက်ကမိန့်ကိုတောင်းယူပါတယ်။နနိုင်15အမှတ်နဲ့လေဒီတယင်းကိုနာဂစ်ရဲ့အုပ်ချုပ်မှုလက်အောက်ကိုပြေးပို့လိုက်တယ်။အဲ့ဒီတက်တီနဲ့ပလေချောင်းနဲ့ဆူဟာတိုကိုတိုက်ခိုက်ဖို့နာဂစ်ကဆုံးဖြတ်တယ်။မိုဒါကဆက်ရေးတာကတော့တင်းလာနေတုန်းကလေချောင်းဆက်စင်ကြီးကဆင်နွှဲဖို့အတွက်ကျွန်တော်တို့ရဲ့တက်တီအားလုံးအသင်းရှိနေခဲ့တယ်။မွန်လနေ့တိုးတဲ့အခါတန်ရဲတစ်ခုကိုဂျေရုစလင်ကိုပို့ဖို့အမိန်ရခဲ့တယ်။ဒါပေမဲ့အဲ့ဒီဒေသအတွက်တမ်းမာကြီးတစ်ခုလုံးလိုအပ်နေပြီးအခိုင်အမာဆောက်လုပ်ထားတဲ့ဒေသကိုချိုးပေါက်တိုက်ခိုက်ဖို့ကသိပ်ပြီးခက်ခဲမယ်လို့ကျွန်တော်တို့သဘောပေါက်တယ်။အရေးကြီးထားလို့တိုက်ခိုက်ရမယ့်ဒေသကိုရွေးချယ်သတ်မှတ်ဖို့ကစတဲ့တိုင်းရဲ့တာဝန်ဖြစ်တယ်ကျွန်တော်တို့ကစကိုဘက်စတောင်ထိတ်နဲ့ဆက်သွယ်ရရင်မြို့တော်ဟောင်းကိုထိုးပေါက်တိုက်ခိုက်ဖို့လွယ်ကူမယ်လွန်ခဲ့တဲ့ရက်အနည်းငယ်တွင်းကအဲ့ဒီဒေသရဲ့အနေအထားတွေတပ်စခန်းတွေခံတပ်တွေနဲ့ရန်သူတပ်တွေစခန်းချရာနေရာတွေကိုကျွန်တော်သွားရောက်ကြည့်ရှုခဲ့တယ်နှစ်နာရီ25တံပြန်ဒိုးစစ်စင်ဖို့နာဂစ်ကအမိန်ပေးတယ်အဲ့ဒီအချိန်မှာပဲကုလသမဂ္ဂတပ်ဗိုလ်ချုပ်ကြီးအော့ဘူကအပြစ်ကရက်စဲဖို့ထပ်မံပန်ကြားပါတယ်နှစ်နာရီခွဲဇော်ရနိုးရဲ့အမတ်60တန်ချက်ကယန်နီယာတက်မာရဲ့တီနီယာကိုသတင်းထောက်လွှမ်းမှုနာဂစ်ကပြောတယ်။ကာဝေးဝန်ကြီးဘိုဂျိုကြီးထိုင်ရန်ကဂျေဥစလင်မြို့ကိုမိမိတို့ထွက်ခွာလာပြီဖြစ်တယ်လို့တယ်လီဖုန်းနဲ့အကြောင်းကြားတယ်။တောင်ဘက်ကြကြလမ်းကြောင်းတိုင်းသွားဖို့နာဂစ်ကပြောတယ်။န
ငါကိစ္စရဲ့စိတ်ယုံကြုတ်ကဘုံမူကြီးယူရီထွက်ခွာလာတဲ့အခါမှာလေရီတံမှုဘုံမူကြီးမူတာကအသေးစိတ်ညွှန်ကြားချက်တွေရယူဖို့စိတ်ယုံကြုတ်ကိုရောက်လာတယ်။၃နိုင်ခွေအနောက်ဘက်ပိုင်းမှာခန္ဓာနေမြေကြီးရှိတဲ့ဆွေရအိမ်တော်ကိုအစ္စရေးတပ်တွေကဂျော်ဒန်တို့လက်ကသိမ်းယူလိုက်ပါတယ်။အစ္စရေးဘက်ကရှေ့ဦးချဆုံးတယ်။လက်ထရန်ကိုဆက်လက်သိမ်းပိုက်ခွင့်ပြုဖို့နာကိစ်ကတောင်းဆိုပေမဲ့ခွင့်ပြုချက်တစ်စုံတည်းအားမရပါဘူး။၄နိုင်နာကိစ်ကမော်ဒကား30နဲ့အတူသူ့ရဲ့ရှိတဲ့စစ်မျက်နှာစကန်းကတ်စတေကိုသွားတယ်။အခုချိန်မှာတရင်တရင်ပါဝင်တဲ့လေဒီတက်မာကြီးတစ်ခုလုံးကတပ်ပွဲဝင်နေကြပြီ။၄နိုင်45အစိုးရအိမ်တော်မှာအေဇွေအလံလွင့်တူဖို့နာကိစ်ကအမိန်ပေးတယ်။တချိန်ထဲမှာပဲပလေးချောင်းကိုသိမ်းပိုက်ဖို့အတွက်ဗိုလ်မှူးကြီးမော်တာကိုတောင်းပေးဖို့ဆက်စင်ရေးမှုကိုအမိန်ပေးတယ်။ဒီပလေးချောင်းကိုအမြောက်တစ်ချက်မှမပစ်ဘဲနဲ့သိမ်းဖို့ဖြစ်ပါတယ်။၅နိုင်ကစနီမှာရှိတဲ့ဂျေရတူရကိုအမြောက်နဲ့ပြစ်တယ်။9:15ဂျော်ဒန်အမှတ်60တန်ချက်ကယန္တရာတက်မာကိုလီဒနဲ့တိုက်ခိုက်ဖို့အမိန်ပေးတယ်။9:00ဗိုလ်မှူးကြီးယူရီကခြေတက်ဖို့အသင့်ဖြစ်နေတယ်။ဂျော်ဒန်ပြည်ရင်းကိုသူဝင်သွားတယ်။တင်ကားတွေအားလုံးကမန်ရှင်ကရိယာတွေမပါပါဘူး။မန်ရှင်ကရိယာပါတဲ့တင်ကားတွေအားလုံးကထောင်ပိုင်းစစ်မျက်နှာမှာရောက်နေတယ်။တင်ကားတွေရဲ့ရှေ့ပိုင်းကမိုင်းမုံတွေကိုရှင်းမှုမန်ရှာဖွဲ့ကိုယူရီကညွန်ကြားတယ်။အလင်းမြန်ခြေတက်ခဲ့ရတာကြောင့်တက်ဦးကလူပေါင်း40မိုင်းမုံတီဗီတန်ရကြတယ်ခရိုနိုက်20အဘဒူစစ်တောင်ကုန်းကိုသိမ်းပိုက်လိုက်တယ်ဂျော်ဒန်တို့ရဲ့ရီဒါစခန်းကိုပါသိမ်းပိုက်မိပြီဖြစ်တယ်လို့ယူရီကသတင်းပို့တယ်ဒါပေမဲ့လည်းမိုင်းရှာကရိယာတွေမပါတဲ့အတွက်ခြေတက်မှုနှီးကွေးရချောင်းကိုပါယူရီကပြောတယ်ဘေးစားကလည်းသိမ်းပိုက်လိုက်နေတယ်ဗိုလ်မှူးကြီးယူရီကဆက်လက်မတန်းတင်တာကမွန်လတ်တိုင်းမှာရမ်လာနဲ့ဂျေရုဆလင်ကြားမှာရှိတဲ့တောင်ကြားကိုသိမ်းပိုက်ဖို့ကျွန်တော်တို့အမိန့်ရတယ်အဲ့ဒီဒေသမှာရှိတဲ့စခန်းကိုတီးခဲ့တာကြာပြီရေဒါစခန်းရှိတယ်ဒီနေရာကိုလွန်ခဲ့တဲ့အနည်း20ကလေးကကျွန်တော်တီးခဲ့ပါတယ်အချိန်ပေါင်းများစွာလဲကျွန်တော်တက်ခဲ့ပူတယ်အဘဒူအစ်စ်လူအင်္ဂရီတွေနဲ့စားလို့ထားတဲ့စခန်းဖြစ်ပါတယ်ဘေးအစားခန်းသက်ကြီးရဖြစ်ပါတယ်ဂျေဥစင်မြို့မှာရှိတဲ့တက်စခန်းတွေကို၄နာရီကြာလောက်တဲ့အချိန်နဲ့တန်ဆက်ကရန်နီယာတက်မှာတခုကမြေပြင်းကနေပြီးတိုက်ခိုက်ရတာမဖြစ်နိုင်တဲ့အကြောင်းစစ်တပ်နှန်းချောင်းတွေကတင်ကြားခဲ့ရပြီသို့တော်လည်းကျွန်တော်ရဲ့လူတွေကအခုသိမ်းပိုက်ပြလိုက်ပြီအဲ့ဒီဒေသရဲ့အချက်အချာကဘန်ကားတွေပါတင်ကားစင်းကဘန်ကားတစ်ခုချင်းကိုညနေ9နာရီကညာ9နာရီအတွင်းအသေးစိတ်ပြည့်ခက်ဖြူပြက်ခဲ့တယ်သူတို့တွင်မှရှိတဲ့တနတ်တွေကိုအတန်တိတ်စီခဲ့တယ်အဲ့ဒီနောက်မှာတန်ချက်ကခြေရင်တက်တီကအမောင်ထဲမှာထိုးပေါက်ဝင်ရောက်ရင်းကမိုင်းပုံးတွေကိုတစ်လုံးပြီးတစ်လုံးဖော်ထုတ်လိုက်တယ်ဂျော်ဒန်အမှတ်60တန်ချက်ကယန္တရာတက်မှာကယူရီယာတက်တီကိုရမ်လာနဲ့ဂျေဥစနစ်နန်းဆောင်ကနေပြီးဂျုံကိုတိုက်ခိုက်စရာအကြောင်းရှိတယ်လို့နာဂစ်ကခံမှန်းတယ်ဒါပေမဲ့အဲ့ဒီဒေသတွေကိုယူရီကအရင်ရောက်မှာဖြစ်တယ်နှစ်နာရီဂျေရုဆလင်မြို့ကိုနာဂစ်ရောက်လာတယ်ဇူဘာမြို့ကကျွန်တော်တို့ရဲ့လက်ထဲကိုရောက်လာတယ်ဒါပေမဲ့လည်းတံပြန်ထိုးစစ်ဆင်မဲ့လက္ခဏာတွေကိုမြင်တွေ့နေရတယ်ဗိုလ်ချုပ်ကြီးဒါယန်ကာကွယ်ရေးဝန်ကြီးယာတူလက်ခံမဲ့အခမ်းအနားကိုတက်ရောက်ဖို့အတွက်အစ္စရေးပါလီမန်လွှတ်တော်ကိုသူသွားတယ်ဒါပေမဲ့ဒါယန်ကိုသူမတွေ့ဘူးအခမ်းအနားကိုလည်းရွှေ့ဆိုင်းလိုက်တယ်တပ်ပွဲတွေမပြီးမချင်းကျန်တဲ့စာချိန်ဆိုတဲ့အခမ်းအနားကိုကျင်းပနိုင်မှာမဟုတ်ဘူး။နာကစ်နဲ့ဗိုလ်မှူးကြီးမိုတာတို့တွေ့ဆုံတဲ့ညတကောင်လွန်တော့တက်ခဲ့ဖို့စီစဉ်ထားပြီဖြစ်တယ်။မိုတာကပြောပါတယ်။လက်ထရန်ကိုသိမ့်ပိုက်ခွင့်ပေးဖို့အတွက်စီဦးစီအဖွဲ့စီကတောင်းခံတယ်။ဂျော်ဒန်အမှတ်60တက်မှာကိုလီဒန်နဲ့ဆက်လက်တက်ခဲ့ဖို့မြစ်တာရက်ခံတယ်။မိုတာဆက်စင်မဲ့အချိန်နဲ့ပတ်သက်ပြီးဒူးစီဦးစီချုပ်ဗိုလ်ချုပ်ကြီးဘာလက်နဲ့နာကစ်တို့အငင်းပွားပါတယ်။ညခုနှစ်နိုင်မှာမူတာရက်တက်ပြီးဂျေဥစနစ်မျိုးကထွက်ခွာသွားတယ်။အင်္ဂါနေ့မနေ့နှစ်နာရီအချိန်မှာတိုက်ခိုက်ဖို့အသင့်ဖြစ်ပါလိမ့်မယ်။ဇေဝစီဘွဲ့အနေနဲ့ကတော့မနေ့ရှင်းနိုင်ကြမှာအမြောက်ကြီးတွေလီဒါတိုက်ပွဲတွေအကူအညီနဲ့တိုက်ခိုက်ရင်ဂျေဥစနစ်မျိုးနဲ့အလွန်တရာနီးကပ်နေကြောင်းဒါကြောင့်မနေ့နှစ်နိုင်မှာတိုက်ခိုက်ဖို့ကသဘောတူစီလို့ကြောင့်နာဂစ်ကပြောပါတယ်။ဆယ်နှစ်နိုင်ဘိုဂျိုဂျီရာဗီရှူလူမိုဂိုရင်ကတော့နာဂစ်ကိုရောက်လာတယ်ခမရလူတွေကတမိုင်းတစ်ခုကိုရေးသားဖန်တီးနေကြတာဖြစ်တယ်။စီနဲမှာဖြစ်ခဲ့တာတွေနဲ့အခုဒီမှာဖြစ်တာတွေကမနိုင်ရှင်သာပါဘူးလို့ရာဘီကပြောတယ်။1969ဇွန်လ6ရက်အင်္ဂါနေ့တနာ40ပလေချောင်းနဲ့မဝေးလာတဲ့ကိုကဲမှုဌာနကိုဗိုလ်မှူးကြီးမူတာနဲ့အတူဗိုလ်ချုပ်နာဂစ်လိုက်ပါသွားတယ်။အစ္စရေးပဂျန်ဂျေရုဆလင်မြို့မှာမော်တာတွေအမြောက်တွေနဲ့ပြက်ကက်ချင်းခံနေရတယ်။အဆောင်တစ်ခုရဲ့အင်္ဂါမိုးပေါ်ကိုတက်ပြီးအခြေအနေကိုလေ့လာနေတဲ့တပ်မှုနှစ်ယောက်ကသူတို့ရဲ့နေတဲ့အင်္ဂါမိုးပေါ်ကို25ပေါ်တာအမြောက်ဆန်ကြတဲ့အတွက်လွင့်ထွက်သွားတယ်။ဒါပေမဲ့ကန်ကောင်းထားမှလို့တရားမရဘူး။ဗိုလ်မှူးကြီးမိုတာကဆက်လက်မှတ်တမ်းတင်တာကတော့မနေ့ကနေ့20မိနစ်မှာအမြောက်နဲ့ကူပစ်ပေးပြီးတော့မှ
လမ်းရစင်ကြီးလျှော့အပိုင်းကိုတင်ကားတွေနဲ့ဆင်းလို့နေရာယူဖို့စတင်တယ်။တင်ကားတန်တွေကိုကြားရတဲ့ဒီပိုင်းနဲ့ဆင်မင်းနာတခြားမှာရှိတဲ့ရန်သူတွေကဝိုင်းဝန်းပြစ်ခတ်ကြတယ်။အမြောက်ဆန်တွေပြင်းထန်စွာကြလာတယ်။ဒါပေမဲ့တင်ကားတွေရရှိကိုချီတက်မြင်းချီတက်လို့ရန်သူစကန်တွေကိုအတန်တိတ်စီလိုက်တယ်။တင်ကားတွေအတွင်းမှာရှိတဲ့လူအများပြားကဂျေဥစလင်မျိုးသားတွေဖြစ်ကြတယ်။နေရာတိုင်းကင်းတွေကိုရှင်းလင်းကြတယ်။ဒီချိန်ထဲမှာပဲကျွန်တော်တို့ကလည်းအမြောက်ကြီးတွေနဲ့ပြင်းထန်စွာပြန်လဲပြစ်ခတ်ပါတယ်။ဣဇရေလကတရင်နှစ်ခုနဲ့ရှေ့ကိုခြေတက်ခဲ့တယ်။တရင်တစ်ခုကပလိချောင်းကို၎င်းအခြားတစ်ခုကရှိတ်ရာဂျာကို၎င်းတိုက်ခိုက်ကြတယ်။ဒီတိုက်ပွဲမှာကျွန်တော်တို့ချင်းတစ်ခါမှမကြုံဘူးသေးတဲ့တိုက်ပွဲမျိုးဖြစ်တယ်။ရန်သူနေရာတွေကိုရောက်အောင်ကျွန်တော်တို့တပ်တွေအနေနဲ့ခြံစည်းရုံး၅ခုကိုဖျက်ဆီးခဲ့ရတယ်။ရန်သူရဲ့ပထမဆုံးစစ်ကြောင်းကိုကျော်လွန်လို့ခရိုချင်းတွေအတွင်းကိုဝင်နိုင်ခဲ့တယ်။ခရိုချင်းတွေကို၎င်းလမ်းတွေပေါ်ကို၎င်းနေရာတိုင်းနေရာတိုင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်။ရန်သူစခန်းတစ်ခုကနောက်တစ်ခုကကျွန်တော်တို့ဂျွန်နင်းဝင်ရောက်လာတယ်။ကျွန်တော်တို့ရဲ့အမြောက်ဆန်တွေဘလောက်တိောက်ကြောင်မြင်တွေ့ရတယ်။အင်္ဂလိပ်ဘန်ပါများပြားကဓာတ်ရိုက်ထိမှန်းနဲ့အမြောက်တန်ကြောင့်ကြီးမွားပြက်စီသွားတယ်။ခရိုချင်းတွေအတွင်းမှာဖြစ်ခဲ့ရတဲ့တိုက်ပွဲကညတကောင်ကျော်2နာရီ20မိနစ်အဲဒီကနေမနက်9နာရီအထိကြာမြင့်ပါတယ်။လင်းမြေမော်ကနေတပ်မုံရယူခဲ့စဉ်ကကျွန်တော်တို့လုံးဝမတွေ့ခဲ့ရသေးတဲ့ဘန်ကာတစ်ခုကိုရောက်သွားတယ်။အီယာမဆက်တနကြီးနှစ်လက်ကိုတက်ဆင်ထားတယ်။ဘုလို့သူကအဲ့ဒီဘန်ကာပေါ်ကနေရာယူပြီးအမိန်ပေးတယ်ဘန်ကာကရုချင်းကိုအုံနေရန်ဝိုင်းရန်ထားခြင်းအပြင်ကျွန်တော်တို့မျက်စိအောက်ကအဲ့ဒီဘန်ကာကြီးပျောက်ဆုံးနေတယ်စစ်သားတယောက်ကဘန်ကာမိုးပေါ်ကိုခုန်တက်လိုက်တယ်အဲ့ဒီနောက်လက်ပြုံတစ်လုံးကိုအတွင်းကိုပြစ်ထည့်လိုက်တယ်လက်ပြုံကပောက်ခွဲပါတယ်ဒါပေမဲ့ဘန်ကာအတွင်းကစက်တနတရားဆိုရင်တော့ပြစ်ခတ်နေစင်အဲ့ဒီနောက်စစ်သားတဦးစီကိုဘုံသုံးလုံးကိုလန့်ပြစ်ပေးလိုက်တယ်ပထမစစ်သားကဘန်ကာရဲ့တစ်ဖက်ကိုခုန်ဆင်းလို့မိကူတန်နဲ့ဘုံဒီကိုပောက်ခွဲစေတယ်။ဘန်ကာကြီးပောက်ခွဲသွားပြီးမှစစ်သား3ယောက်သာသေးပါတယ်။ကြဲရတဲ့ဂျော်ဒန်စစ်သား2ယောက်ကဆက်လက်ပြစ်ဆဲပဲရှိပါတယ်။အဲဒီနောက်အစ္စရေးစစ်သားတယောက်ကအခြားဘက်ကပေါ်လာပြီးလက်ပြဘုံတစ်လုံးပြစ်သွင်းလိုက်ပါတယ်။ဒီအခါမှာမှအသက်ပြင်းလာတဲ့ဘန်ကာကြီးခင်ဗျာဇက်သိမ်းရရှာပါတယ်။လက်ဝဲဘက်တောင်ပေါ်မှာလည်းတိုက်ပွဲပြင်းထန်နေတယ်။အရာရှိတွေစစ်သားတွေကအရှင်းနဲ့နောက်ကိုကူးကြည့်တန်းကြီးပြေးလွားလို့လက်နက်ကင်းအမိကြောင့်တွေတဲကြတယ်။တိုက်ခိုက်ရေးတပ်တွေကိုအားပေးကြတယ်။အဲ့ဒီတစ်ချိန်လုံးတပ်ပွဲဘလောက်ပြင်းထန်နေလဲဆိုတော့ကျွန်တော်တို့တပ်မှာကိုကဲမှုရုံကန်းကမခံမနိုင်ကြဘူးအကြဆုံးတွေရှိချောင်းကိုသာသိတယ်ဒါပေမဲ့အရေးအတွက်အတိအကျမသိပါဘူးဒုတိယဘက်ချမ်းဖြစ်တဲ့ရှေ့ရာဇာရက်ွက်မှာတော့ကျွန်တော်တို့ရဲ့အစ်ရွေးတက်တွေကခြံစည်းရိုးတွေကိုတကူပြီးတကူဖွင့်ပြနေတယ်ဒဏ်ရာသူတွေကိုနောက်ပိုင်းကိုပြန်ပို့တယ်ဒါပေမဲ့ရှေ့ကိုခြေတက်မြဲခြေတက်ကြစေပဲရှိပါတယ်အဆက်အသွယ်ရတဲ့အခြေအနေတွေကိုကျွန်တော်တို့ကမေးတယ်โอเคပါတယ်အားလုံးစီစဉ်ထားတဲ့နေရာဖြစ်ပါတယ်ဆိုတဲ့အဖြေကိုသာထားပြရကြတယ်တရားရသူတွေကိုအချိန်မီနောက်ပိုင်းကိုပြန်ပြန်ပေးဖို့တာသူတို့လူလာတယ်လူလာချက်တိုင်းလဲဆောင်ရွက်ပေးနိုင်ခဲ့တယ်3နိုင်နဲ့45ပလိချောင်းကိုသိမ်းပိုက်လိုက်တယ်တခဲသမျှမှာပြင်းထန်ဆုံးတိုက်ပွဲဖြစ်ပါတယ်လူ900ပါဝင်တဲ့လေဒီတိုင်ရင်ကလူ40ကျတယ်ပလိချောင်းကိုအရက်စစ်သားနေရာကျော်တို့ကနေရာယူတက်ဆွဲထားတယ်ကြီးမားတဲ့ခန္ဓာကြီးတစ်ခုကိုသိမ်းပိုက်နိုင်ဖို့အတွက်လူအပ်တဲ့ဆင့်အားကအဲ့ဒီခန္ဓာအတွင်းမှာရှိတဲ့ရန်သူများတဲ့အနည်းဆုံး3စားရှိဖို့လိုတယ်အရက်စစ်သားတွေကတရေတစ်ပတ်တည်းလိုတိုက်ခဲ့ကြတယ်ပရိချောင်းကိုသိမ်းပိုက်ရရှိနိုင်မှုအတွက်ဒလန်နဲ့ဒလန်တိုက်ခိုက်ရတာကနိုင်ပေါင်းများစွာချင်းကြာမြင့်စေတယ်။ပရိချောင်းကိုသိမ်းပိုက်ရရှိတဲ့အခါအဆောင်ရဲ့ပတ်ဝန်းကျင်မှာအာရဗ်အလောင်းပေါင်း106လောင်းကိုတွေ့ရတယ်။ဣဇရေးတပ်တွေအတွက်ဂက်စတန်မှာရှိတဲ့120မမမော်တာတွေနဲ့၎င်းအမြောက်တွေနဲ့၎င်းကူပစ်ပစ်ပေးပါတယ်။အလုံသမားများတမကအဆောင်ပေါ်ကနေလေမိမောင်းကြီးနှစ်ခုနဲ့ထိုးပြပေးတယ်။ညဘက်ဖြစ်တာကြောင့်လီတက်နဲ့တိုက်လို့မရနိုင်ဘူး။ပရိချောင်းကကျွန်တော်တို့ရဲ့အခြေခံရည်မှန်းချက်စကားတခုဖြစ်ပါတယ်။ဗမိုးကြီးမူတာရဲ့လီဒီတက်တီကရှေ့ကိုဆက်လက်ခြေတန်းကအမေရိကန်ကိုလိုနီအတွင်းကိုထူပေါက်ဝင်ရောက်လာတယ်။ကျွန်တော်တို့တရင်နေရင်ကလည်းရှေ့ကိုခြေတက်နေရင်မနေ့6နိုင်မှာတန်မတ်ဟိုတယ်ကိုသိမ်းပိုက်ရရှိတယ်။အဲဒီနောက်အချိန်နှင်းငယ်လောက်အချာမှာပဲအမေရိကန်ကိုလိုနီရဲ့ကွက်တစ်ခုလုံးကျွန်တော်တို့ရဲ့လက်ထဲကိုကြောက်ရွံ့လာပါတယ်။ရှေ့တန်းစစ်မျက်နှာကဒေသခံတက်တီဟာနောက်ကိုဆုတ်သွားကြတယ်။ဒါကြောင့်တရင်ကတရင်ကိုတိုက်ပွဲတွေဆက်လက်ဖြစ်ပေါ်တယ်။တခါတလေတရင်ထဲကိုပဲနှစ်ခါပြန်တိုက်နေရတယ်။ဣဇရေးစစ်သားတွေဟာအိမ်ရှိတွေကနေပြေးလွားနေတယ်အခြားဆုံးနေလည်းရှိတယ်အာရစ်တွေကအိမ်တွေထဲမှာပုန်းရှုနေပြီးကျွန်တော်တို့စစ်သားတွေကိုနောက်ပိုင်းကပြစ်ခတ်ကြလို့ဖြစ်ပါတယ်အယုံတပ်ပြီးစားမနက်၄နာရီကိုရောက်တဲ့အခါကျွန်တော်တို့ရဲ့တပ်တွေက Rockefeller ပြတိုက်ရှိရာဒွန်းပိုင်းကိုဦးတည်ခြေတက်ထိုးပေါက်ခဲ့တယ်မေတ္တပိုင်ခိဘွားမှာတိုက်ခိုက်ခဲ့ပြီးတဲ့တရင်ကို Herod ခိဘွားကိုရောက်အောင်ခြေတက်တိုက်ခိုက်ဖို့အမိန့်တွေရောက်လာတယ်အဲဒီခိဘွားကမြို့ဟောင်းအတွင်းကိုကျွန်တော်တို့ရဲ့တပ်တွေကိုသွင်းလိုက်ဖို့အဓိကရည်မှန်းချက်ထားခဲ့တဲ့ခိဘွားဖြစ်တယ်6နာရီဂျော်ဒန်တပ်တွေကဂျုံကိုတိုက်ခိုက်ဖို့မစင်စင်ရသေးခင်မှာ
Pomuji Uri Gansone, Najaga Jenia, Tamaga Ramlana Jerusalem Dore, Lambago, Yoshilare Yanu Dingamo Nenu Sangazin, Piazigere, Choran Danjaga Datiga Israel Danjaga Datin, and Londia Nilabare Tagando Glima Bojo Nagiska Motana to ye, Lita Yingu, Lujinia, Liuzi Puebu Biore Mana Molinjin, Muhan Dingu, Tuba Wiabu Pipare Tabimele Seuzi Puega, Sangan Tabu Biore Konanai Lady Tariga, Bumuji Juria, Dead in a Twebi, Letrangu Way of the Invite. Letranga Israel, Anaba Ganditane, Chana Tare, Nia Piabare. Elinia Israel, Mamina and Jadibu. Tangwe Liza Shigurega, and Akane, Elis Gangu. Then by Nambu, Juzagero. Yabam Yazo, the Israel Jasonga Bui. Tangwa Liza Shigune Seberunga. Chilumu Chat in Shiama, Chat of Jasongi. Louis Diago Dio, known as Jasongi Rapide. A good Tangwa Chasa Conagune Sepuemaro. အကြဆုံးများစွာအကြဆင်းသွားပါတယ်လူဦးရေ၂၆တန်းရှိတဲ့တဲ့ကခொနရာလောက်သာကြဆုံးပါတယ်လူပေါင်း၃၀၀ခွန်ရာမှာတယောက်သာကြဆုံးတာဖြစ်တယ်အခုဒီချိန်မှာတော့လက်ထရန်ကအစ္စရေးလက်တွင်ကိုလွှဲတကူကြသွားပါတယ်ဒါကြောင့်အစ္စရေးလီဒီတပ်သားတွေကရမ်လာလမ်းစီကိုလင်းမြန်ခြေတက်နိုင်ကြတယ်ဂျေရုဆလင်မြို့ရဲ့မျိုးစင်တွေအဆောင်အအုံမြင့်မြတ်မှာကိုလမ်းပြီးတော့မှမြင်နေကြရပြီအဲ့ဒီနေရာကနေပြီးဂျေ
ချန်ရှိနေသေးတဲ့တပ်တွေဟာဒီနေရာမှာပဲတိုက်ခိုက်နေကြကြောင်းသိကြပြီးဖြစ်တယ်။အခုဒီချိန်မှာတော့ဂျေရုစလင်မြို့ကိုမိမိတို့ပြန်လဲပန်ဆန်ကြတော့မှဖြစ်တယ်လို့သိနေကြပြီ။ဂျေရုစလင်မှာနေထိုင်ဖို့ကိုလည်းစိတ်ဆန္ဒပြင်းပြနေပြီ။9:22ညီတော်နေတဲ့တိုင်းကြီးကိုတိမ်ပိုက်ခွင့်ကိုစေဦးစီးအဖွဲ့ကခွင့်မပြုဘူးဆိုရင်အဲ့ဒါလို့ဆုံးဖြတ်ချက်ကမှားရင်မိသားဖြစ်ကြောင်းဘောဂျိုနာရဂက်စ်ကပြောပါတယ်။တပြိုင်တည်းမှာပဲမြို့ဟောင်းကိုထိုးပေါက်တိုက်ခဲ့ဖို့ဗိုလ်မှူးကြီးမိုတာကိုအမိန်ပေးလိုက်တယ်။မိုတာကဆက်လက်မှတ်တမ်းတင်တာကတိုင်းကြီးအပြင်ဘက်မှာပေါက်ပွက်ညံနေတာကမနှက်စင်နေကလေးကဖြစ်တယ်။ကျွန်တော်တို့ရဲ့တပ်တွေကသတ်မှတ်ထားတဲ့ဒေသတွေကိုထိန်းသိမ်းထားနိုင်ခဲ့ပြီ။မြို့ဟောင်းတွင်းကိုထိုးပေါက်ဝင်ရောက်ဖို့အသင့်ရှိပြီဖြစ်ကြောင်းကျွန်တော်တို့သိပြီ။အရေးမကြီးလိုက်တဲ့တပ်ပွဲကလေးတွေကိုတဏီကုံဆင်နွှဲခဲ့ပြီဖြစ်တယ်။အမြန်ဆုံးတပ်ပွဲဝင်မှုကျွန်တော်တို့တာဝန်ရှိတယ်။ဒါပေမဲ့တင်ကားကြီးအကောက်ဝင်မပါပဲခြေရင်တက်တင်နေတဲ့ဟင်းလင်းပြဒေသကြီးတစ်ခုလုံးကိုထိုးစစ်ဆင်ရမှာအလင်းမြန်ကြီးတက်ဖို့နဲ့အလင်းမြန်အောင်ပွဲခံဖို့ကအလွန်ကိုမှခက်ခဲတယ်။အာရဗ်တို့ကတိုင်းကြီးကိုသိမ်းပိုက်ထားကြတယ်။သူတို့ကိုတိုင်းကြီးအတွင်းကမောင်းထုတ်ဖို့ကမဖြစ်နိုင်ဘူး။ကျွန်တော်တို့တပ်တွေကရှေ့ကိုစတင်ထိုးပေါက်ကြတယ်။ရှေ့ကစီးကျူပစ်ခတ်နေကြတာကြောင့်အကြဆုံးများတယ်။ဒီတိုင်းကြီးကိုမသိမ့်ပိုက်ပဲဆက်လက်ချီတက်ဖို့မဖြစ်နိုင်ကြောင်းကျွန်တော်တို့သိလာတယ်။ဆက်ရနိုင်ပြည်ထောင်တဲ့ပွဲကိုဆင်နွှဲပြီးဗိုလ်မှူးကြီးယူရီကပြည်သစ်တောင်ကုန်းပေါ်မှာလေဒီတက်တီနဲ့ပူးပေါင်းလိုက်တယ်။အစ္စရေးလရဲ့ထိုးစစ်ကကျော်ရဲခန့်စစ်ကြောင့်နောက်လန်သွားပါတယ်။ခနာဂျာမာကွေးဝန်ကြီးဒါယန်ကရောက်လာတယ်။ဆက်ရနိုင်25ဒါယန်ကဗိုလ်ချုပ်နာဂစ်နဲ့အတူစကိုဘက်တောင်တိတ်ကိုမော်တော်ကားနဲ့သွားပါတယ်။1969ခုနှစ်ဇွန်လ6ရက်နေ့ရဲ့မြင်ကွင်းကအင်မတန်စိတ်ချမ်းမြေ့စရာကောင်းတဲ့မြင်ကွင်းဖြစ်ပါတယ်လို့ဒိုင်ကပြောတယ်။ဂျေရုစလင်မြို့ဟောင်းကိုပိတ်ဆို့ထားရကဖွင့်လှစ်မှာဖြစ်တယ်လို့ပြောတယ်။အစ္စရေးလရဲ့ရည်မှန်းချက်တွေမအောင်မြင်သေးမီကုလသမဂ္ဂလုံခြုံရေးကောင်စီကအပြစ်ခက်ရစဲခန်းလိုက်မှာကိုဒိုင်ရန်စိုးရင်ပူပန်နေတယ်။ဂျင်းနဲ့ပေါ်ရနောက်ဆုံးရလဒ်တွေအထိရရှိအောင်အစ္စရေးလတိုက်လို့သေးတယ်။အရေးကြီးတဲ့ဒေသတွေကိုကုကဲမှုဒေသတွေအဖြစ်ပြုလုပ်နိုင်သမျှပြုလုပ်ထားဖို့ဒိုင်ရန်ကလိုလားပါတယ်။တနားကြီးဂျေရုစလင်ရဲ့နောက်ဘက်ကအမြင့်ပိုင်းတွေကိုသိမ်းပိုက်ဖို့နာဂစ်ကအမိန်ပေးတယ်။အဲဒါလိုသိမ့်ပိုက်ဖို့ကခဲမှဖြစ်တဲ့အကြောင်းဒိုင်ယန်ကိုပြောပြတယ်။ဗမူကြီးမိုတာမှာတင်ကားတက်ခွဲတစ်ခုသာရှိတယ်။နာဂစ်ကတက်ခွဲတစ်ခုထပ်ပြီးတယ်။နောက်တစ်နေ့ကျမှအကြက်တီးတွေ့နေကြောင်းအကြအဆုံးလည်းရှိကြောင်းနဲ့မိုတာကသတင်းပို့တယ်။တယ်အဖစ်မြို့ကိုရဟယင်နဲ့ဒိုင်ယန်ပြန်သွားတယ်။ဗမူကြီးမိုတာကဩဂတ်စတာဝီဒိုရီယာဒေသမှာလည်းအလားတူအခြေအနေတွေကိုရင်ဆိုင်နေရတယ်။တင်ကားတန်ရင်တစ်ခုကိုဆေးလွတ်ပြီးကျွန်တော်တို့ရဲ့တင်ကားတွေနဲ့ပေါင်းစီတယ်။အဲ့ဒီကအမြန်ဆုံးဝင်တိုက်တယ်အကြဆုံးတွေလည်းများတယ်ဒါကြောင့်တက်ချင်းပူပန်မှုအချင်းကြသွားတယ်နောက်ဆုံးမှာညနေတိုင်းအောင်တိုက်ဖို့အတွက်ကျွန်တော်တို့ဆုံးဖြတ်ချက်ချလိုက်တယ်ဩဂတ်စတာဝီတိုရီယာတောင်ကုန်းတွေကိုသိမ်းယူရင်းအစီအစဉ်မှုညရောက်တဲ့အထိရွှေ့ဆိုင်ထားဖို့နာဂစ်ကဆုံးဖြတ်တယ်9:15ဗမူကြီးမိုတာအတွက်တင်ကားတက်ခွဲနှစ်ခုကိုနောက်ပိုင်းမှာခြံထားခဲ့ပြီးရမ်လာမြို့ကိုဦးတည်လို့မြောက်ဘက်လမ်းကြောင်းအတိုင်းဗမူကြီးယူရီခေါင်းဆောင်ခြေတက်သွားတယ်အဲ့ဒီအချိန်မှာလေဒီတပ်သားတွေကတဆင့်တက်ချိန်မုံကြီးအတွက်စူးစီးနေတယ်။စစ်ထုတ်ဖို့ချိန်ကညာ7နိုင်သတ်မှတ်တယ်။ဩဂတ်စတာဝီတိုရီယာတောင်ကုန်းတွေကိုသိမ့်ပိုင်နိုင်ဖို့အတွက်မိုးချုပ်လာတဲ့အခါမှာကျွန်တော်တို့တစ်ချိန်ပြန်ထွက်ကြရပြန်တယ်။တင်ကားတဲ့နှစ်ခုကိုခေါ်ယူလို့တစ်ခုကရှေ့ကအကားွက်ပေးပြီးတစ်ခုကဩဂတ်စတာဝီတိုရီယာကိုသွားရလမ်းအတိုင်း
ထဲချီတက်ဖို့စီစဉ်လုပ်တယ်ဒီနည်းနဲ့တင်ကားတွေကိုရှိကလွတ်တယ်ကျွန်တော်တို့ရဲ့ခြေလင်းတက်ရင်းတွေကနောက်ကခိုးပြီးချီတက်ခဲ့တယ်တိုင်းညင်းကြီးကိုရောက်တဲ့အခါမှာပြင်းထန်တဲ့တင်ကားပြအမြောက်တွေရဲ့ဓာန်ကိုခံရပြန်တယ်တင်ကားရစီမီယုံလောင်သွားတယ်ကင်းတော့ချက်ကားရစင်းကလည်းပြတ်သွားတယ်တက်ပွဲစားတာနဲ့ဒီပိုင်းနဲ့ကျွန်တော်ဥပ္ပမထိခိုက်ကြဆုံးမှုတွေရှိလာတယ်ဒါကြောင့်စီစဉ်ကိုနှဲငယ်ပြောင်းလဲဖို့ဆုံးဖြတ်လိုက်တယ်စနေ20ဂျယ်ရီရှိုဘက်ကဂျေရုစလင်ကိုဦးတည်ပြီးတင်ကားတွေချီတက်လာတဲ့ငူစကိုဘတ်စတောင်ကုန်းထိပ်မှာတက်တီကကြားနေရတယ်။ဂျော်ဒန်ကတံမြန်ဒိုးစစ်ဆင်ဖို့ချီတက်လာတာဖြစ်ပုံရတယ်။ည7နာရီမှာညတိုက်ပွဲဆင်နွှဲဖို့အတွက်အစီအစဉ်ကိုနာဂက်စ်ကဖျက်သိမ်းလိုက်ပါတယ်။ဂျော်ဒန်ရဲ့တံမြန်ဒိုးစစ်ကိုတွန်းလှန်နိုင်ဖို့တက်တီအားလုံးအသင့်ပြင်ခိုင်းထားတယ်။1969ခုနှစ်ဇွန်လ9ရက်ဗုဒ္ဓဟူးနေ့9နာရီဒိုးစစ်ဦးစီးချုပ်ပိုချိုကြီးဘာဗလက်ဖ်ကမျိုးရောင်းကိုသိမ်းပိုက်ခွင့်ပြုကြောင်းတယ်လီဖုန်းဆက်တယ်။ဘာလော့ဖ်ကအပြစ်ကရက်စဲဖို့ကျွန်တော်တို့ကိုတောင်းဆိုနေကြပြီ။ကျွန်တော်တို့တက်တယ်လေစူးရတူးမြောင်းကိုရောက်ကုန်ကြပြီ။အီဂျစ်တွေနောက်ဆုတ်ကုန်ပြီ။ဒီလိုအချိန်မှာမျိုးရောင်းကိုရန်သူလက်ထဲမှာချံမထားခဲ့ပါနဲ့လို့ပြောတယ်။ရှင်းနိုင်ခွဲ။နိုင်ဝတ်ကြောင်လီတက်ကအကူကြီးဘုံကျဲပေးခြင်းဖြင့်အစ္စရေးလီဒီတပ်သားတွေကတိုက်ခိုက်ကြတယ်။အော်ဂက်စတာဝီဒိုရီယာကလူသူမရှိတော့ဘဲနဲ့ဗမူးကြီးမိုတာကသူ့ရဲ့ထင်ကားတွေနဲ့အတူအစ္စရေးကိုစိုက်ရောက်သွားတယ်။တရင်တရင်ကိုစကိုဘတ်စတောင်တိတ်ကအော်ဂက်စတာဝီဒိုရီယာကိုတဲတဲ့ခြေတက်ခိုင်းတယ်။အခြားတရင်တခုကမြို့ရောင်းရဲ့တန်းကြီးအနောက်ဘက်မှာတိုက်ဖို့ဖြစ်တယ်။အခိုင်မှာဆောက်လုပ်ထားတဲ့ဒေသတွေတစ်လျှောက်ခြေတက်တက်ခဲ့ဖို့ဖြစ်ပါတယ်။ဖြစ်ခြင်းအဖြစ်စုံစုံစားစားတိုက်ဖို့ကျွန်တော်ဆုံးဖြတ်တယ်။တတိယတရင်ကတန်းကြီးတစ်လျှောက်ဟေရော့ဒ်ကေပါဝါဘက်ကနေတိုက်လာဖို့ဖြစ်တယ်။ဒီနည်းနဲ့ဘုရားရှိခိုးကြောင်တောင်ကုန်းကိုဆက်ရောက်တယ်။ရန်သူတွေရဲ့စကန်းတွေကိုအတိအကျမသိဘူး။ဒါပေမဲ့စီစဉ်ထားတဲ့တိုင်းခြေတက်ဖို့ကျွန်တော်တို့ဆုံးဖြတ်တယ်။ဒါကြောင့်မနေ့၈နှစ်ခွဲမှာလီတက်ကိုခေါ်ယူတယ်။စကိုဘတ်စတောင်ထိပ်မှာရှိတဲ့တိုက်ရင်ကလည်းလီတက်အကူအညီလိုကြောင်းနောက်၅မိနစ်အကြာမှာပြောတယ်။ဒါပေမဲ့မပေးနိုင်တော့ပါဘူး။တင်ကားတွေကိုရှေ့ကိုတဟုန်တို့ခြေတက်ခိုင်းပြီးတော့မှစီစဉ်ထားတဲ့အတိုင်းသာတိုက်ရတော့တယ်။အမြောက်တွေကိုကူပြစ်ပစ်ခိုင်းရတယ်။ကျွန်တော်တို့ရဲ့တင်ကားတွေကစစ်မျက်နှာတစ်လျှောက်မှာတိုက်ခိုက်နေရတယ်။အဲဒီနောက်မှာနောက်ပွင့်အမြောက်ကြီးတွေတက်ဆင်ထားတဲ့တက်တက်ကိုဆီလွတ်လိုက်တယ်။ရှေ့ကိုတဟုန်တို့ခြေတက်ခဲ့တဲ့စကိုဘတ်စတောင်ထိပ်မှာရှိတဲ့တိုက်ရင်ကိုလည်းအမြန်ဆုံးခြေတက်ဖို့အမိန့်ပေးလိုက်တယ်။ဒုတိယတိုင်ရင်ကရှေ့တန်းတိုက်ပွဲတွေစတင်ဆင်နွှဲဖို့ဖြစ်တယ်။ရှေ့ကတင်ကားတွေရှေ့ချောင်းတည်တယ်။ဒါကြောင့်လေကျွန်တော်တို့ရဲ့ရှေ့ချောင်းကိုပြအားဖိတုံးပြီးတော့မှကြီးတက်ဖို့စီစဉ်ရပါတယ်။ဘုရားရှိခိုးကြောင်းတောင်ကုန်းကိုရှေ့မှာမြင်နေရတယ်။ရွှေရောင်ငွေရောင်ဝင်းဝင်းပြောင်းနေတယ်။မြို့တော်ဟောင်းကို၄ဘက်၄တန်ဝိုင်းမိတယ်။မြို့တော်တက်ကတော့ကျွန်တော်တို့ရဲ့နောက်မှာခြံခဲ့ပြီ။မြို့တော်ဟောင်းကိုတိုက်ဖို့ကျွန်တော်ရဲ့တက်မာကိုအမိန်ပေးလိုက်တယ်။ဂေးဘဝကိုသွားရလမ်းအတိုင်းတင်ကားတွေကိုကြီးတက်စီတယ်။ခြေလင်တိုင်ရင်၃ရင်းကိုလည်းရှေ့ကိုတက်နေတဲ့မြတ်တက်ဖို့အမိန်ပေးလိုက်တယ်။မြို့တော်ဟောင်းရဲ့မော်စင်ရက်ွက်ကိုအမြောင်နဲ့ခွင်းပါတယ်။အဲဒီနေရာကဂျော်ဒန်တက်တီယာဟေရော့ဒ်ကေပါဝါစီကိုခြေတက်လာတဲ့ကျွန်တော်တို့တက်တီကိုစီးကြိုပြစ်ခတ်နေတယ်။ဆမ်မလီတို့ကပြစ်ခတ်ရတဲ့အမြောင်တန်တွေကအလုံးကုန်မှထိရောက်လာတယ်။နောက်ပွင့်အမြောင်ကြီးတွေနဲ့ပြစ်ခတ်ပေးနေတယ်လို့ကျွန်တော်တို့ရဲ့တင်ကားတွေကလည်းပြန်ပြီးပြစ်ခတ်တယ်။မြင့်မြတ်တဲ့နေရာတွေကိုကြီးစံတစ်ချက်မှမထိစေဘဲနဲ့တတိုင်းကြီးတစ်လျှောက်ကရန်သူတွေကိုကျွန်တော်တို့ရှင်းပြလိုက်ပါတယ်။တတိုင်းကြီးတစ်လျှောက်မှာပြင်းထန်စွာပြစ်ခတ်နေတဲ့အမြောင်တန်တွေပောက်ကွဲတန်ကြီးကြောင့်တန်းကြီးကတုံးလုံးပြီးတော့မှကြောက်တုံးတို့ချုပ်ပျက်စီးသွားတယ်။ဒါပေမဲ့ပြစ်ခတ်မှုအားလုံးကစတီဗင်ဂေးဘဝကိုဦးတည်နေတယ်။တန်းကြီးစီကိုတင်ကားတွေခြေတက်နေတာကိုမြင်ရတော့ထရက်ကားတွေကိုစီးပြီးကျွန်တော်တို့အမိလိုက်သွားကြတယ်။မြန်တရက်မြန်အောင်ခြေတက်ဖို့အမိန်ပေးတယ်။ခြေလင်တက်တွေကတင်ကားတွေနဲ့အတူရှိရမယ်။ကျွန်တော်တို့ရဲ့တင်ကားတွေကရန်သူစကန်းတွေကိုရောက်ရှိလာပြီးဖြစ်တာကြောင့်ခဏကြာမှအမြောက်နဲ့ပြစ်ခတ်ပေးမှုကိုရပ်ဆိုင်းပေးလိုက်တယ်။စတီဗင်ဂေးဘဝကိုရောက်အောင်ခြေတက်ခဲ့လာခဲ့တယ်ရှေ့ကိုဆက်လက်စစ်ကြည့်ဖို့ကျွန်တော်တို့ရဲ့တင်ကားတွေအခက်ခဲနဲ့တွေ့နေရတယ်။ဒါပေမဲ့လမ်းကြောင်းအနေနဲ့ကိုစစ်ဆေးဖို့ဖြစ်နိုင်တဲ့အခြေအနေမဟုတ်ပါဘူး။တင်ကားတွေကိုကြော်ပြီးအရှိပိုင်းကိုမော်တော်ကားနဲ့မောင်းတက်လာခဲ့တယ်။ခေးဘောဘမှာမော်တော်ကားတစ်စင်းမီးလောင်နေကြောင်းကျွန်တော်မြင်ရတယ်။မီးလောင်နေတဲ့ကားကိုကြော်ပြီးတော့မှရှေ့ကိုတစ်စင်းကျော်လာတဲ့ကားခေးဘောဘကြီးကတချမ်းပွင့်နေပြီ။ကျွန်တော်အပြုမူကအနေရချီးတော့လာတယ်။တစုံတရာသောရန်သူကအမိုးမပါတဲ့ကျွန်တော်ရဲ့ကားပေါ်ကိုလက်ပစ်ဘုံးတွေကိုအလွယ်ကလေးပြစ်ချနိုင်တယ်။ဒါပေမဲ့ကျွန်တော်ကအကားခွဲမရှိဘဲဝင်မြင်ဝင်ခဲ့တယ်။ပိတ်နေသေးတဲ့တကားတစ်ချက်ကိုတွန်းလိုက်တဲ့အခါမှာတိုင်းကြီးဘော်ကကြောက်တုံးကြီးကြလာတယ်။ကြက်သေးသေးနေတဲ့ RS စစ်သားတယောက်ကိုထားခဲ့ပြီးလက်ဝဲကိုကွေ့လို့အခြားခေးဘဝကိုမောင်းလာခဲ့တယ်။အဲ့ဒီခေးဘဝမှာမော်တော်ဆိုင်ကယ်နဲ့ပိတ်ဆို့ထားတယ်။ကျွန်တော်ဒရိုင်ဘာကသူတို့ဘော်နင်းချော်လို့ဖြတ်မောင်းလာပြီးတဲ့နောက်မှာတော့ကျွန်တော်တို့ကဘုရားရှိခိုးကြောင်တောင်ကုန်းဘော်ကိုရောက်ရှိလာကြပြီ။ဒီနေရာမှာမြင့်မြတ်သောဘုရားနေရာဖြစ်တဲ့အတွက်ကျွန်တော်တို့မပြစ်ခတ်ကြတော့ဘူးတင်ကားတွေအနေနဲ့တက်မလာနိုင်ပြီမြေခြေလင်တက်တွေတက်လာကြတယ်စစ်စည်းကပြီးပြီဒ
Tini Amazon or Chinese in Muro Bayangane. Mostly about the accounts on Kariga, Tanone Laya Pisome. Timu will can save you at Doma Bibu, Nidayakane. Jaradadi Alole Takwa Dajavi Piedlu. Cook at a camera with Zonia Shinoma Mojang, Truna Uga Amakane. Tanagal and Azuma Lueda, Chinima, Piacama Pieti Ajang. Tama Jama Murima Loma Piacama Mojang, Kari Bilate. A man gave him Urimale, Arab Mudari at Takamu, Loma Majungamo. I did ever much an Ubaga Leo Chasombi, a Yashini of the Yari. Kunaine, Minangaze. But would you motor, say Stephen, keep our gun to be, muting when I get it? Send in a seminary, put your nuggets and Oga Cabby, like Balare. Storm yours in Ogu Yalari, let your Tadarika Pican is ever. Send I sang a need to add it at Rani and you, Puyoji Balef, put your nuggets net. But would you motor Yala Jare? Mural says easy got long up, be some bobby. Nanai. Kawe when ye, Pujoji Dianga, say was you, Pujoji Rabin, Pujo Nagetu Nedu, Miro Outing of Wenlavare, throw Donga, Nituan did a Tanjigu, Dwajare. Chulu Muria in Jimu Donas and Ladai, Tianga Sayoti Aboma, Sarajan Jidalu, Tianga Charoni Jago Twinbi, Piawubu Sudoni. Eri Sajangaro is repeated in Manine, Tishi Bazido, Pibari. Eri Dida Mashi, Shino Piane, Tasaya Saoni, Tame Dine, Piajagu, Jangu. Great the great AD Konezega, Yamanang a great details got way out, Taikai Piasi Gary. A Piasi Makana Piasi Ma, I didn't need one nor Tiny Kuda, but Biamasi, Chanshi Yakari. Tiny a Biba Majanga, Wundi Tianga, Chanodu, Mimiasono, Piashi, Nemirodu, Shaku Piale Sayo Laya Babi, Iniago Bedo Kari, Machanodu, Songwa Tolibi Mahobalu, Pio Jabari. Tiganiga Tanoboa, the Nanda Chow Loma, Gija Mumiasono, Ni Pibare, Subirole. Ali Dani Guyashi Lare, Asia Wunijo and Pengurianga. Lo Shadow Vide Atane, Bio Chavare. Tani Bamashi, English and Arab Madari with Pio Chabibu. Adro Pio Chama, Rania Chadoni, Matika, Mapia Sisibu. Pengurianga Sikine. Tajav said that Yaga Tapiroma Lanzone, Tuchalayare. Yanenga Jama, Tani Gugagwe Sasha would Tadri. Mapia Sisibu tending a Bogurine, Piaburiga. Nimiado, Niduani Dor Tangi, Chiroema, Piabanka, Chijin Lani Javi. So, I saw in an Indianima, Pomuji Juriga, Ramlam Yogo Tayin Nakune to Yabanga Chitate. In an Indian, Coronaima, two daddy Murin with your daughter. Mimi at the time, Mutu Mugu, Yachima, Timba Yaraga, a group of Mauson Jim Pibare. Leave a lady and would be a cab be, Tinga Tayin Edu, Ramlam Murimu Wimbu, Tonoro Sombia Gajare. Murima Kaduga Bia Tonoro Shaujare, Mujiga Bibiji, Nienda Desi Babare. Pazuga in a cook and Bika Murishi, Tavime. Listen, I'm going to change to Mabe, Mugit Mulu, at the Antique Valley. Chenaro Adam Mulu Shimbibi, Erinia to Mabe. Miabane Tamba Maniari Julite. Not the name Manamaro. The Zonda Yakuka and Akamuri Matuya Bene, Muga Biabi at that one are. Arizima Bumujo, Ilaza Gans on it. Miaba Sejanchi, Dadiga. Tinimu at Tambaga Nibi, Tailavare. Bumujo Ilazaga. Miabana said another Mupiti. Israel is using a Joran Ye and Alba Gandita Diga Mupiti. Nevertheless, Mugu, Taka, think back with your body. Chosen in a baby muted white ma. That very pity, Gamma. Is you nobody that would long jong, ting down and move at work, a yee jee mu pity. Tanila Ninjani Gana in a sacronamima, Tengar in a drupper tare, Pumujo Ilaza, Chilin Tamhaga. Joram Yabaneza would catch your lapido. Gene Mugu, they pay body. Israel leaders gambit it. Rama David Mugu, change up your candidate. Joranoi, a wee and meow jiru, at the Daisy would pity. In Animan and Anima, Ari Dadiga, Chini Mui and Namia Tanguni Boma, Jora Amanda Sanga Chilin Damane, Yensai Dusombi, Pietane Tapuji, Senuabare. Adolu Pienas or Dakaibi, Joranda Yenaku, Isuruga, Timon Pila Yunamaga, Tati Amyo, Dayan Gugule, Longa, Shenan Pilanene. Jororu and Yabama Diari Atwe, said the Wendigo Pansi Matana and Jone, Pomujo Ili Zaga Biore. Ayo Davisa Glimame, Isri Chilin Dadiga, Chini Mugu, the Pele Bari. Chinimu Palema, Joranue, and 47 Pin and Tengaba, Tonze Rualago. Joramie, Damia Ranima, a Malise, Tanzaga Yania, Tamaye, Tayena Guga, Pin and Tengaba, Shesinuago, Wayan Tabare. Tenga Yidu Api, Teajo Miata, she is rooted, Truga Bubi Akau Mari. Taja Sipriya Gudonu, Joramia Vine Janima Wikwa Lare, Pesham Yu Nima, Saint Abia Wadiago, is rooted Lojare. Tiagama Joraniga Druye, a Malizi Danjaga, Shania Tamaguru Shani, Pesha Mu Nigu Bule Bari.
အဲ့လိုဂျင်းနေမြို့တော်ဝိုင်မှာရန်သူအင်အားနေသွားတဲ့အခါမှာတော့အစ္စရေလတန်ချက်ကရန်ရတက်မှာနဲ့ပေါက်ထွက်ပြီးနက်ပလက်စ်မြို့ကိုသိမ်းပိုက်ဖို့တောင်ကုန်းတွေကိုကြော်ချီပြီးတော့မှဖျက်တက်သွားကြပါတယ်။ဒါမြတ်တရားမှာရှိတဲ့ဂျော်ဒန်အမှတ်40တန်ချက်ကရန်ရတက်ဆိုလို့ရှိရင်တော့ဂျင်းနေတဝိုင်မှာတိုက်ခိုက်နေရတဲ့ RS စစ်တပ်တွေကိုစစ်ကူပေးဖို့ကြီးတက်သွားပါတယ်။သူတို့ရဲ့အစီအစဉ်ကနက်ပလက်စ်မြို့ရဲ့အနောက်မြောက်ဘက်ရှိအစ္စရေလစစ်ဦးကိုအဗ်ဒါဒေသကနေပြီးဖမ်းထိန်ထားဖို့ဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဒေသကိုသူတို့ရောက်တဲ့အခါမှာအစ္စရေလရောက်နေပြီဖြစ်တယ်။ဒါကြောင့်လေအစ္စရေလကခံစစ်စခန်းတွေကိုသိမ်းပိုက်ထားရာဂျော်ဒန်တွေကထိုးစစ်ဖြစ်တတ်ရပါတယ်။စောစောကဘေရှန်မြို့ကိုကြီးတက်သွားတယ်။ဂျော်ဒန်မှတ်40တက်မှာရဲ့တရင်တရင်ကနက်ပလက်စ်မြို့ကိုပြန်လာတဲ့အခါအစ္စရေလကမြို့ကိုသိမ်းပိုက်ထားပြီးဆိုတာမြင်တွေ့ကြရတယ်။ကျွန်တော်တို့ရဲ့စစ်ပရိယများကိုဂျော်ဒန်များနားမလည်ပါလို့ဗိုလ်ချုပ်အီလာဇာကပြောတယ်။အစ္စရေလတပ်မတော်ကဂျက်တိုက်လေးမြန်နီအမောင်းတင်လေးမြန်နီကဂျော်ဒန်တပ်တွေကိုညှို့ညပါချေမုန်းနေတယ်။လီဒါရဲ့တိုက်ခိုက်မှုကြောင့်ဂျော်ဒန်တန်ချက်ကတက်တွေအထီမနာလှပဲမဲ့သူတို့စစ်တပ်တွေနဲ့အခြားမော်တော်ယာဉ်တွေကမရှုမလခံနေရတယ်။ဒါကြောင့်လေအစ္စရေလရဲ့စစ်ကြီးတက်မှုကပုံမှုပြီးတော့မှအရှိန်မြင်လာတယ်။ဂျော်ဒန်တပ်တွေကိုစစ်ကူပေးမှုနဲ့ထောက်ပံ့မှုအားလုံးကိုထိတိမိမိကြီးဖျက်တော့ပစ်လိုက်နိုင်တယ်။မြောက်များစွာသောဂျော်ဒန်တင်ကားတွေမှာစီရီကုန်ခန့်သွားတယ်။တင်ကားမှမြောက်များစွာကိုဆုံးပြစ်လို့လက်လွတ်ပြေးကြတယ်။အဲဒီဒေသမှာဂျော်ဒန်တင်ကား45စင်းကိုဖျက်ဆီးပြီး40ကနေ45စင်းအထိသိမ်းပြီးရရှိတယ်။အဲ့ဒီတင်ကားတွေကလုံးဝပြည့်စုံခြင်းမရှိဘဲနဲ့စီကုံနေတဲ့တင်ကားတွေသာဖြစ်ပါတယ်။ဂျော်ဒန်အမှတ်25ချိန်လင်တက်နဲ့အမှတ်40တန်ချက်ကတက်မဟာရူရဲ့အကြီးမားဆုံးသောစိတ်ပိုင်းကလုံးဝချိန်မုံရင်ခံလိုက်ရကြောင်းဂျော်ဒန်စစ်သားပေါင်း3000တည်ဆုံကြောင်းဗိုလ်ချုပ်အီလာဇာကပြောတယ်။အီလာဇာရဲ့စစ်တပ်တွေကမြောက်ပိုင်းမှာနေမီတိမ့်ပိုင်နေခိုက်ဗိုလ်မှူးကြီးမိုတာရဲ့လေဒီတပ်သားတွေကဂျေရုစလင်မြို့ထဲမှာလက်ဖြောင့်တပ်သားတွေကိုရှင်းပစ်နေတယ်။ယူရီရဲ့တက်မဟာကတော့ရမ်လာနဲ့နက်ပလက်စ်ကတဆင့်ဂျော်ဒန်တောင်ကြားဒေသကိုချီတက်သွားတယ်။အဲဒီဒေသကပင်လယ်ရင်မြစ်နဲ့ပြင်ထက်ပြည်ပေါင်းရာနဲ့ချီနှိမ့်ပါတယ်။ကျွန်တော်တို့ကဂျယ်ရီချိုကိုစက်တက်ခဲ့တဲ့အကြောင်းခရီးကအချိန်ကြာမြင့်စွာချီတက်ရတဲ့ခရီးဖြစ်ကြောင်းခက်လေခက်ခဲကြောင်းတစုံတရာတုံ့ပြန်တိုက်ခိုက်ခြင်းကိုမတွေ့ရပြီးမြင်ဂျော်ဒန်တို့ရဲ့တင်ကားအကျဉ်းချံကိုတော့6မိုင်လောက်กว่าမှာလမ်းတွေ့ရကြောင်းစသဖြင့်ဗိုလ်မှူးကြီးယူရီကပြောပါတယ်။ယူရီကဆက်လက်လို့ကျွန်တော်တို့ကစစ်ကြောင်း2ကြောင်းနဲ့ချီတက်ကြောင်းဂျယ်ရီချိုရဲ့အရာအကြီးဆုံးစခန်းဖြစ်တဲ့ရဲဌာနကိုတရင်တခုကတိုက်ကြောင်းအခြားတရင်တခုကရမ်လာမှာကျွန်တော်တို့သုံးခဲ့တဲ့ဒေနင်ကပြူအတိုင်းဂျယ်ရီချိုကိုချိုးပေါက်ဝင်ရောက်ပြီးတော့မှပြန်လည်လာခြင်းအဖြစ်လမ်းတစ်လျှောက်တွေ့ရတဲ့ပြန်လည်ပြစ်ခတ်မှုတွေကိုရှင်းလင်းခဲ့ကြောင်းလက်ပြောင်တပ်သားတွေနဲ့ရန်သူတွေရဲ့လှုပ်ရှားမှုတွေဟာညလုံးပေါက်ရှိလင်ကစားမိုးလင်းတဲ့အခါမှာတစ်မျိုးလုံးတိတ်ဆိတ်ပြီးကျွန်တော်တို့လက်တွင်ကိုချရောက်လာကြောင်းအဲဒီကတစ်စက်တစ်ချိန်ကကျွန်တော်တို့အစ္စရေးစုပေါင်းရေးတာတခုတိစောက်ခဲ့မှုတဲ့ပင်လယ်သည်ကမ်းခြေကိုဆက်လက်ချီတက်ခဲ့ကြောင်းသို့တော်လည်းရေးတာရဲ့အမှတ်အသားအနေနဲ့ကြောက်တုံးတုံးမှမကြမ်းတော့ကြောင်းနဲ့ယူရီကဆက်လက်ပြောဆိုတယ်အဲ့ဒီအချိန်မှာအစ္စရေးအနောက်ဘက်စစ်တပ်တွေကဂျော်ဒန်အစ္စရေးနေကြတဲ့ကက်ရက်ဒူကန်နဲ့ကာကီယာမြို့တွေကိုသိမ်းပိုက်နေပြီဖြစ်တယ်ဒီမြို့နှစ်မြို့ကဒယ်လဘက်စ်မြို့နဲ့ဂန်ယိုဒန်မြေပြင်ဒေသကိုအမြောက်တွေနဲ့ပြင်းထန်စွာပစ်ခတ်ခဲ့တဲ့မြို့တွေဖြစ်ပါတယ်ဒါကြောင့်အစ္စရေးတပ်တွေကမြေလန်စနစ်ကိုသုံးပြီးတော့မှစီစီညင်ညင်ကြီးအောင်ချိန်မုံဖြစ်ပါတယ်ကာကီယာကလုံးဝကြီးမွားသွားတယ်တပတ်ကျော်ကြာမှကာကွယ်ဝင်ကြီးမိုးရှိတာရံကဒီမျိုးတွေပြန်လဲတိဆောက်ရေးအထွတ်မျိုးသူမျိုးသားတွေကိုကူညီမယ်လို့ကတိပေးပါတယ်ဂျော်ဒန်မြောက်ဘက်ဒေသကိုချီတက်တဲ့အစ္စရေးတပ်တွေကိုဂျေရုစလင်မြို့နယ်တက်မှုဖြစ်တဲ့ဗိုလ်မှူးကြီးအမိတိုင်းကဦးဆောင်တယ်ဒေသတစ်ခုလုံးကိုလုံးဝသိမ်းပိုက်လိုက်တယ်ဗုဒ္ဓဦးနေမနဲ့ဆင်းနိုင်ချိုချိုမှာဗိုလ်မှူးကြီးမိုတာနဲ့သူ့ရဲ့လေဒီတပ်သားတွေမြို့တော်ဟောင်းအတွင်းကိုဝင်ရောက်လာတဲ့အချိန်မှာတော့ဗိုလ်မှူးကြီးအမိတိုင်းကလည်းရေချယ်တောင်ကုန်းကိုထိုးပေါက်နေပါတယ်မွန်လွန်းနေ့တိုင်းမှာဂျေရုစလင်တောင်ပိုင်းကဂျော်ဒန်စခန်းတွေကိုတိုက်ခိုက်လိုက်တယ်။အဲဒီကတည်းကဘယ်လ်ဒမ်နဲ့ဟေဘရွန်မြို့တွေကိုဆက်လက်ချီတက်သွားပြီးတော့မှခုခံမှုနိုင်ငံကိုရင်ဆိုင်ရပြီးတော့မှနှစ်မြို့စလုံးကိုသိမ်းလိုက်တယ်။မော်လဲပိုင်းချင်းကလေးကဟေဘရွန်ဒေသတစ်ခုလုံးကိုဂျော်ဒန်တပ်တွေဆုံးခွာခဲ့ကြတယ်။တနင်္လာနေ့တုန်းကအရှေ့လေပိုင်းဒေသတစ်ခုလုံးမှာရရှိလိုက်တဲ့အစ္စရေးလီတဲ့အောင်ပွဲကအကြီးဆုံးသောအခမ်းအနားဖြစ်ပါတယ်။စစ်ဖြစ်တာနဲ့တပြိုင်တည်းဂျော်ဒန်စစ်သားတွေရလကောင်းစီနိုင်းမှာရှိတဲ့အေဂျစ်စစ်သားတွေရလကောင်းစီးရီးယားစစ်သားတွေရလကောင်းအာကူစရာလေးတက်မရှိတော့ဘူး။ဒါကြောင့်လေအစ္စရေးလီတက်ရဲ့ဘုံကျဲခြင်းဆက်တနပြစ်ခြင်းတွေကိုနှိယောညပါကာကွယ်မဲ့ခံခဲ့ကြရတယ်။ဂျော်ဒန်စစ်တပ်ကအခြားအာရဗ်စစ်တပ်တွေနဲ့နှိုင်းယှဉ်ရင်များစွာသိငယ်တယ်။ဒါပေမဲ့ညီအကိုတော်အာရဗ်အမျိုးသားတွေအတွက်ဝတ္တရားခြေပုံအောင်တိုက်တဲ့အနေနဲ့ဝင်ပြီးတော့မှတိုက်ကြတယ်။သူတို့တာဝန်ခြေပုံပါတယ်။အစ္စရေးကိုစစ်ကြင်ညာတဲ့တရားစင်လောက်သောအာရဗ်နိုင်ငံတွေဟာစစ်မြေပြင်ကနေပြီးတော့မှခုန်သေးခွာရှိစွာနဲ့ကြောခိုင်ထွက်ခွာသွားကြတယ်။တို့တော်လည်းမိမိရဲ့အင်အားထက်အစာပေါင်းများစွာသားလွန်အားကြီးတဲ့အိန္ဒိယနိုင်ငံကိုတပါးသူရဲ့အကူအညီဟုတ်ညံ့ညံ့မယူဘဲနဲ့
ကျော်လန်တို့ရဲ့တတိပြောင်းစွာစစ်ခင်းပါတယ်မမြတာတဲ့အရာကိုအန်တူမီတော့ဆက်လက်နဲ့ပြည်စည်းပေါင်းများစွာတို့ကလည်းကောင်းတောင်ပေါင်းများစွာသောစစ်သားတွေကလည်းကောင်းဂျေရုဆလင်နဲ့မြင့်မြတ်တဲ့နေမြေအပါဝင်သူတန်းပြေတဝက်မြသောနေမြေတွေကလည်းကောင်းဆုံးရှုံးပြပြုံးခဲ့ရတယ်ရန်သူသိမ့်ပါခြင်းခံလိုက်ရတဲ့နေမြေတွေကခရီးသွားလို့စီကားရာစက်မှုလုပ်ငန်းတွေထွန်းကားရာစိုက်ပျိုးလုပ်ငန်းတွေကျွေဝရာနေမြေတွေဖြစ်ပါတယ်ဇွန်လ9ရက်ဗုဒ္ဓဟူးနေ့ညကိုရောက်တဲ့အခါမှာအစ္စရေလရဲ့လက်တွဲမှာဂျေရုဆလင်မြို့ဒေးဗစ်ဘေးမြို့ဟေဘရုမြို့အေဗရာဟံမြို့နဲ့မြင့်မြတ်တော်နေမြေကြီးတစ်ခုလုံးကိုသိမ့်ပတ်ရရှိကြတယ်။စောစပိုင်းရက်တွေကမိမိတို့ရဲ့တသက်မှာအဲ့ဒီဒေသတွေကိုကြည်မြင်ဝင်ရလိမ့်မယ်လို့ယုံကြတဲ့ဂျူးတွေကအလွန်တရာမှနေပါလာတယ်။စစ်ပွဲတွေပြီးဆုံးတဲ့အခါမှာတော့ဗိုလ်မှူးချုပ်အီဇာဝိစ်မင်းကအစ္စရေးနိုင်ငံကိုယူကနာမှာတို့၎င်းခရီးဒါမှာတို့၎င်းမတီထောင်ပဲနဲ့ဒီနေရာကိုလာရောက်တီထောင်တာကိုနားလည်နိုင်ကြလိမ့်မှာဖြစ်ကြောင်းအခုပါလက်စတိုင်းနေမြေကတိုက်ခိုက်ခဲ့ရတဲ့သွေးမြေကြားခဲ့ရတဲ့တိုက်ပွဲတွေလိုတခြားဘယ်နေရာမှာမှမိမိတို့တိုက်ခိုက်ရမှာမဟုတ်ကြောင်းဒါကြောင့်ဒီဒီသားကိုရွေးချယ်ခြင်းဖြစ်ပါကြောင်းနဲ့ဒီစာအုပ်ရေးသူကိုပြောပြပါရစေ။ဒီကနေ့တင်ဆက်ပေးတဲ့ဝတ္ထုလေးကိုဒီနေရာလေးမှာခေတ္တရန်လာလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးခဲ့တာကတော့အစာရေးဆရာအထောက်တော်လှအောင်မြန်မာပြန်ရေးသားထားတဲ့ Arab Israel 6ရက်စစ်ပွဲဆိုတဲ့ဝတ္ထုလေးကိုအပိုင်းငါးအနေနဲ့တင်ဆက်ပေးခဲ့တာပါ။ကျွန်တော်တို့ရဲ့ Channel လေးကိုလည်း Like နဲ့ Subscribe လုပ်ထားပေးပါဦးခင်ဗျ။ဒီနာက Notify Bell လေးလည်းနှိပ်ပေးထားပါအောင်။ဒါမှတင်ဆက်ပေးမယ့်အပိုင်းလေးကိုလည်းဆက်ဆက်ဆောင်မြော်နားဆင်ပေးပါဦး။အားလုံးကိုထူးပဲကျေးဇူးတင်ပါတယ်။